စတင်ပြန်ပါဦး။ဒီနေ့စတင်ခင်မှာတရားရဲ့ပိုင်ရှင်ဖြစ်တဲ့ဘုရားရှင်အားနမောတတ္တ3ချိန်ရွတ်ဆိုပြီးတော့ရှိခိုးဘုဇ္ဇပုဏ္ဏမေရှောခေါ်ကြပါစို့။နမောတတ္တဘေဂဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘေဂဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘေဂဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တတဲ့နဒုနန္ဒမြအားလုံးမင်္ဂလာပါဒီနေ့2024ခုနှစ်ကိုလာပိုင်းရှေ့ရက်တနင်္ဂနွေနေ့ပါရာယဏဒေသနာစာအုပ်စာမျက်နှာ235တင်နှံ့ရဲ့ဒုတိယပိုင်းတရားရှင်ကိုရေတိကနေပြီးတော့ပြောတာကိုရှောက်တာကိုမေးတာကိုရှင်ပြဩဃဆိုတာတော့ဒီရောကြားလိုက်ရပါပြီ။သိလဲသိလဲရပါပြီ။ဩဃဆိုတဲ့ဒီလမ်းကြီးကိုဖြတ်ကုတ်ဖို့အတွက်အကူဖြစ်တဲ့အရာလေးတော့ဒီပြောကိုပြောပြပါဆိုတဲ့စကားတိုင်း။ဘုရားရှင်ကနေပြီးတော့ပြောပြတယ်။အေးမင်းရထားတဲ့အာကိစင်ညာယတနာဇံကိုပဲဝိပဿနာရှုလိုက်။အဲ့ဒီကြားထားတဲ့တရားကိုဝိပဿနာရှုလိုက်မယ်ဆိုရင်မိုးခြင်းမနာခြင်းမသိခြင်းဘူးဆိုတဲ့နေရာကိုရောက်မှာအမှန်ပဲဒါဘုရားရှင်ပြတဲ့နေလံပေါ့နော်စာမျက်နှာ235အောက်ဆုံးစာပိုင်းမှာအဲ့ဒီနတ္ထိဆိုတဲ့အာခိစဉ္ညာယတနာနတ္ထိကိုအောင်ပြုနေတဲ့မရှိတာကိုအောင်ပြုနေတဲ့အာကိစဉ္ညာယတနာဇံကိုအမိပြုပြီးတော့ဝိပဿနာရှုမယ်ဆိုရင်မက်ဆေ့တွေပေါ်လာနိုင်ပါတယ်တဲ့ဘာဖြစ်လို့မက်ဆေ့ပေါ်မှာလဲဒါမေးစရာပေါ့နော်မှန်ပါတယ်ယုံနဲ့နံကိုရှုတဲ့ပုဂ္ဂိုလ်တရားပါယုံသာရှိတယ်နံသာရှိတယ်လို့သိလာတဲ့အခါမှာငါလို့ထင်ထားတဲ့ဒိဋ္ဌိကပြောမှန်းမသိပြုတ်လာတယ်ချက်ချင်းတော့ပြုတ်တာမဟုတ်ဘူးเนาะဒါတည်းမကားဘူးဒီယုတ်တရားနံတရားတွေဟာအကြောင်းအကြောင်းဖြစ်နေတဲ့အကျိုးတရားတွေပဲလို့သိလာတဲ့အချိန်မှကြတော့တန်တရားခေါ်တဲ့ဝိသေကိစ္စကင်းလာတယ်ဒါတည်းမကားဘူးအနေစာဒုက္ခနတ္တထင်လာတဲ့အချိန်မှအရာရာဟာလေမမြဲဘူးလို့မြင်ပြီးဆိုရင်လူချင်းတဲ့စိတ်ကမရှိတော့ဘူး။ဒါကြောင့်တဏပါလာတယ်ခေါ်တာပေါ့။ဒီလိုနဲ့မှန်းနဲ့လူလုံးမှညံ့လို့ခေါ်တာပေါ့လေ။ညံစဉ်ဆယ်ဘွားမှဆယ်နောက်ဆုံးညံပေါ့လေ။လူလုံးမှညံရလာပြီဆိုတာနဲ့ကောတဘူညံလိုက်လာတယ်။ကောတဘူဆိုတာကနိဗ္ဗာန်အောင်ပြုတာ။သင်္ခါရသဘောဖြစ်တဲ့အနေစာဒုက္ခနာတ္တကိုမမှတ်ဘူး။နိဗ္ဗာန်ကိုပဲမှတ်နိုင်တဲ့ဉာဏ်ပေါ်လာတာပေါ့နော်ကိုတ္တဘုပေါ်ပြီးရင်စိတ်သာချာမဲ့ဆိုတာပေါ်လာတယ်ပထမဆုံးရတဲ့မဲ့ကိုသောတာပတ္တိမဲ့ဒုတိယရတဲ့မဲ့ကိုသက္ကတာဂါမိမဲ့တတိယရတဲ့မဲ့ကိုအနာဂါမိမဲ့နောက်ဆုံးရတဲ့မဲ့ကိုရတဲ့အရတ္တမဲ့လို့ခေါ်တာပေါ့နော်ဒါကြောင့်အာခိစဉ္ယရဏဇံကိုမှီပြုပြီးတော့ဝိပဿနာရှုမဲ့ဆိုတဲ့မက်ဆေ့တွေပေါ်လာနိုင်ပါတယ်တဲ့အဲ့ဒီအခါမှာဩဃကိုဖြတ်ကျော်လို့ရပြီဟုတ်တယ်လေဩဃဆိုတာကကာမောဃဩဃဒိဋ္ဌောဃအဝိဇ္ဇောဃကာမောဃဆိုတာကအာယုံမှာတက်မဲ့နေတဲ့လောဘဘောဃဆိုတာကဘဝမှာတက်မဲ့နေတဲ့လောဘဒိဋ္ဌောဃဆိုတာကအယူမှားမှုမှာအမှားကိုမှန်ထင်နေတဲ့ဒိဋ္ဌိပြီးတော့အဝိဇ္ဇောဃဒုက္ခဒုက္ခမမသိဒုက္ခထင်နေတဲ့ဩဃပေါ့နော်အဲ့ဒါအားလုံးကိုဖြတ်ကျော်လိုက်တယ်ဒီနေ့နဲ့ဖြတ်ကျော်ပါတဲ့ဘုရားရှင်ကပြီးတယ်အဲ့ဒီမှာကာမေပဟာယဝိရတောကထာဟိအရာကိုဖြတ်ကျော်လိုက်ရင်တဲ့
ကိလေသာတွေကဖယ်ရှားပြီးဖြစ်သွားပါလိမ့်မယ်တဲ့ကိလေသာတွေကိုဖယ်ရှားနိုင်လိမ့်မယ်ပေါ့အဲဆိုလွယ်လွယ်လေးပဲကိလေသာကင်းခြင်းလေဆိုဝိပဿနာသာရှုရှုစရာမရှိဘူးလားသူဆိုရင်နတ်တိဘာမှမရှိဘူးလို့ထင်တယ်မလားအေးမရှိတာမဟုတ်ဘူးရှိတယ်သိမနေတာဒါကြောင့်မရှိဘူးလို့မှတ်နေတဲ့ပညာကိုဖြောက်ရှိတာကိုမှန်းရှိတာပါလေအာကိစ္စယတနာဇံဒီဇံကိုမှတ်ကြည့်လိုက်သူတည်နံတရားဖြစ်တယ်ဒီနံဟာဟရိယဝတ္ထုခေါ်တဲ့ယုတ်ကိုမှီမှဖြစ်တာ။အော်ဘာနဲ့ဘာပဲရှိယုံနဲ့နံပဲရှိဒီယုံနံနဲ့ဘာပဲရှိဆိုအနေစာဒုက္ခနာတာပဲရှိလို့သိလာတဲ့အခါမှာဒုက္ခမှန်သိပြီဆိုရင်သမှုရာကင်းသွားတာပဲ၊ကွာသွားတာပဲ။နော်ဒါဆိုရင်ကိလေသာကင်းတာပဲပေါ့တဲ့။သူကအဲ့ဒီအာကိစ္စယရဏဇံကိုယထလို့ကျင့်ကြံချက်ကိုအားထုတ်လိုက်မယ်ဆိုရင်ဥပဒနာရှုလိုက်မယ်ဆိုရင်ပရမသင်းမှာသောတာပတ္တိမနဲ့သောတာပတ္တိကိုရမယ်။တခါတပြီးတော့ဥပဒနာအစဉ်မြင့်လိုက်မယ်ဆိုရင်တက္ကဒါဂါမိမယ်တက္ကဒါဂါမိဖို့ရမယ်။ထပ်ပြီးတော့မြင့်လိုက်မယ်ဆိုရင်အနာဂါမိမယ်အနာဂါမိဖို့အဲ့ဒီအချိန်မှာအရတ္တမအရတ္တဖို့မရနိုင်ဘူးလို့ဆိုရင်သူရဲ့ဒီဇံရဲ့အရှင်ကြောင့်အာကိစ္စယရဏဘုံတောက်သွားမှာပဲ။ဟုတ်ပြီနော်။ကိစ္စမရှိဘူး။ကျတော့ပဲသူကအနာဂံဖြစ်သွားမှာကိုသူ့မှာကိရိတာကျန်နေသေးတယ်။ဘာပေါ်မှာတွဲတာနေသေးအောင်ဆိုတော့သူရထားတဲ့ဥပဒနာဆိုပါစို့တဲ့။သူကအရထမရထဘုကိုရရှိနိုင်တဲ့ဥပဒနာသူဒနာမှာမရှိဘူး။ရှိတာကဘာတော့ဆိုတော့အနာဂါမိမဲ့အနာဂါမိပုဂ္ဂိုလ်ရရှိနိုင်တဲ့ဥပဒနာရှိတယ်။အဲ့ဒီပေါ်မှာသူကအတွယ်ကလေးရှိနေသေးတယ်နော်တဲ့။ဟုတ်တယ်ရထားတာဘူးဗျာ။ရထားတယ်ရင်ဆုံးမှာတော်တော်နှမျောစေရ။အာကိစ္စယတနာဆိုတာကအရူပဇံအာသဝနဲ့ပြောမယ်ဆိုရင်ဘဝတဝအာကြောင့်ဆက်တော်တော်ကောင်းတာနော်။ဒါကြောင့်အနာဂံပုဂ္ဂိုလ်တွေကတကယ်တကယ်ရှေ့ကိုဆင့်တဆင့်တိုးပြီးတော့ကျင့်လိုက်မယ်ဆိုရင်အရတမရတဘုရားဘုရားတည်တည်လေးကြံတော်တာ။အဲ့ဒါကိုမကျင့်မနဲ့ကန့်နေတာမျိုးရှိတယ်လေဒါမျိုးကနော်။အင်မတန်သိမွေးတဲ့တဏှာပါပဲတဲ့။အဲ့ဒါကိုဓမ္မရာဂဓမ္မနန္ဒီလို့ခေါ်တယ်တရားကိုတတ်မဲ့နေတာ။လူရပြောကြတာပေါ့နော်တရားနဲ့ပတ်သက်တမ်းမဲ့တာမဟုတ်ဘူးအဲဒါမျိုးပြောတယ်တကယ်တရားကိုကြိုက်နေတာပဲဒါကြောင့်တရားကိုတော့ကြိုက်ခွင့်မရှိဘူးဒါဆိုဒီကဘာလို့မှတရားသတိရတာကြားတာမဟုတ်ဘူးကြည့်လေမကင်ရှိပါပြောမလားကြိုက်တဲ့ဟာနဲ့ပြောဘုံငါးပါးပြောမလားရတယ်ဘုံငါးပါးဆိုတတဝိရိယသတိသမာဓိပညာပါလားကြိုက်တာပါဘူးမကင်ပြောမလားရတယ်တမ္မာတိတိတမ္မာသင်္ကပ္ပသိဖို့ပြောတာခြိုက်ဖို့ပြောတာမဟုတ်ဘူးခတ်တာကအဲ့ဒီအသည့်နဲ့ကျင်းနေရလာတဲ့အခါမှာခြိုက်တဲ့စိတ်ကဘယ်ကလာမှန်းမသိဒါကြောင့်သူကတိတ်မွေးတယ်လို့ပြောတာအဲ့ဒါဓမ္မရာဂဓမ္မနန္ဒီတဲ့ဓမ္မရာဂတရားကိုတတ်မဲ့တာဓမ္မနန္ဒီကတရားကိုနှက်သက်တာအိုးအိုးကြားလိုက်တာခေါင်းလိုက်တာသာမန်အပြင်မှာရှိနေတဲ့ပုရိသေဘဝတော့မှာဖြစ်ခဲ့တဲ့လောဘနဲ့တော့မတူဘူးပေါ့နော်ဘုရားရှင်ဘုရားဖြစ်ခဲ့တဲ့လောဘကျမ်းတယ်ဗျအာယုံကြိုက်တာကိုသူတို့ကအာယုံကြိုက်တာမဟုတ်တရားကြိုက်တာဘာကြိုက်ကြိုက်ကြိုက်တာကြိုက်တာပဲနော်ဓမ္မရာဂယထတဲ့ဥပဒနာတရားပေါ်မှာတွေ့နေတာကိုယ်ယထတဲ့ဥပဒနာတရားကိုသဘောကျနေတာအဲ့ဒီသဘောကျနေသေးတယ်မြမစွန့်လွတ်နိုင်လို့ရှိရင်အရတမရတဘုရားရှင်နဲ့ဥပဒနာဖက်မရောက်တော့ဘူးကန့်ကြီးအနာခံဖြစ်တာတော့မှနော်မရဘူးအဲ့ဒါကြောင့်ယောဂီတို့တော်တော်သတိထားဖို့လိုအပ်တယ်တော်တော်သတိထားဖို့လိုအပ်တယ်ပြောရင်တော့မကြိုက်ဘူးမကြိုက်ဘူးပြောပြီမဲ့ကြိုက်နေတာကိုကြိုက်မှန်းသိမနေတာအဲ့ဒါတော်တော်ဆိုတာတော်တော်ကိုဆိုတာဒါကြောင့်အရိယာမဖြစ်တာအရိယာဖြစ်တာတော့မှလည်းရှိကိုမတိုးတာနော်အခုမတိုးတော့ဘူးအဲ့ဒီမှတင်လမ်းဆုံးနေနိုင်တယ်ဘာဖြစ်လို့ဆိုတော့ကြိုက်နေတာကိုတဲ့နော်ဒါကြောင့်မကြိုက်နဲ့သိရတယ်ယောဂီတွေကတရားထိုင်ကောင်းပြီဆိုကြိုက်တာအချင်းပါနေတာလေရူပါယုံမြင်စရာတွေ့တော့လဲကြိုက်တယ်တတယုံကြားစရာတွေ့တော့ကြိုက်တယ်ဟောနောက်ဆုံးဗျာကျင်းစရာတွေ့တော့လဲကြိုက်ပြန်ယုံဘရောမှာကြိုက်မှုမစုံဘူးအကြိုက်နဲ့လုံလုံနေတာကိုဗျာဟာတရားပဲဘာဖြစ်လို့ကျင်တာတော့ဆိုကြိုက်လို့ကျင်တာလေအဲနောက်ဆုံးပြောကြတယ်ကုသိုလ်လိုခြင်းတော့ကုသိုလ်ဘာကြောင့်လိုခြင်းကြိုက်တာကိုအဲ့ဒါတဏှာပေါ်တယ်အဲကြောင့်ဝိသုဒ္ဓိမေကတော့ပြောတယ်ဗျာအာကုသိုလ်ဖြစ်ခြင်းရဲ့အစကအဝိဇ္ဇာတဲ့ကုသိုလ်ဖြစ်ခြင်းအစကတဏှာတဲ့ကုသိုလ်လုပ်တယ်ဆိုတခြားမဟုတ်ဘူးတဲ့ကုသိုလ်အကျိုးကိုကြိုက်နေတာကုသိုလ်ကအကျိုးပေးတာနောက်ထပ်အောင်အကျိုးပေးတာနောက်ထပ်ဆိုတကယ်ကုသိုလ်စိတ်ဖြစ်ပြီဆိုကုသိုလ်ကျိုးပေးနေပြီသားပါပဲဒါမသိတာဘူးပေါ့နော်
သိတာတဲ့ဂျိုးတွေရှိသေးတယ်။ဘာလဲဆိုတော့လူနဲ့မြမတမ်းမြုပ်ပေးတာကိုလူစင်လူချမ်းသာနဲ့ဆိုနေနဲ့ချမ်းသာပေါ့နော်။မမြင်တဲ့အကျိုးကိုကြည့်လေကိုကကြိုက်မှမသိကြိုက်နေတာ။ဒါတည်းမကဘူးကိုယ်သူဖြစ်ပြီဆိုစိတ်ကရှင်းနေတာ။အိုးစိတ်ကရှင်းလိုက်တာကောင်းလိုက်တာရှင်းလိုက်တာကောင်းလိုက်တာဆိုရင်အဲ့ဒီအတိုင်းနောက်မှာလေအော်တိုပါဝိဒတနာအဲ့တော့တော်တော်တည်ထားတဲ့အရာပေါ့နော်။ဒါကြောင့်ကြိုက်နေတာတဲ့။လောကလူတွေကဒါလေးကြိုက်ပြီဆိုရင်ရွှေသေးလားတဲ့နေရနေတော့မရွှေတော့ဘူးပစ္စည်းလေးတခုသွားဝယ်ရင်ဒါလေးကြိုက်ပြီဆိုရင်ဒါလေးပဲယူတော့တာပေါ့ဟုတ်တယ်ဝယ်လေဝယ်လေနဲ့လေအဲ့နာမခွာနိုင်ဘူးပိုက်ဆံမပါဘူးဆိုတာတော့မှလေနားမှာရှိတဲ့လူစီကချီးကျင်သေးတာခက်တာအကုန်လုံးကသူချီးကိုချီးပဲလေကိုယ်လည်းသူ့မှာချီးရမယ်သူကလည်းကိုယ့်မှာချီးရမယ်ဆိုတော့အာရှုပ်ကုန်ရောမယူတော့ပါဘူးတဲ့အဲ့ဒါမကြိုက်သေးဘူးဆိုရင်တော့ရွှေမှာပါပဲအဲ့ဒီတော့ဒီတရားမှာလည်းပဲဓာတင်ကျင့်တဲ့သွားပြီဆိုတော့ရှေ့ကိုရောက်မှာမဟုတ်တော့ဘူးတဲ့ဒါကိုပါခေါ်တယ်ဓမ္မရာကဓမ္မနန္ဒီဒါလည်းသတိထားပေါ့နော်တရားနဲ့ပတ်သက်ပြီးကြိုက်တဲ့စိတ်ရှိလားဆိုမေးရင်ရှိတယ်ဓမ္မရာကဓမ္မနန္ဒီအဲ့ဒီဓမ္မရာကဓမ္မနန္ဒီကြောင့်ဒါနဲ့သိသွားလို့ရှိရင်တော့သူဟာဥပပပပြိဋကနေနေရတဲ့အရူပဘုံရောက်သွားမှာပဲဥပပပဆိုဘွားနဲ့ပေါ်တာပေါ့နော်ဘွားကလည်းပေါ်တဲ့အရူပဘုံရောက်သွားမှာရောက်သွားလို့ရှိရင်မာကတ်6တောင်းကဘာပေါင်း6000เนาะအဲ့ဒီနေရာမှာနေရာမှာနေပြီလို့ဒီနေ့မရဘူးเนาะသေဥမှာနေပြီလို့ပြန်ပြီးဘာဖြစ်မလဲသေလို့ရှိရင်စောက်ထုတ်မှုမျောပဲတဲ့ပြန်ဆင်းဥမှာပဲရောက်ဥမှာပဲတန်တာကြီးတဲ့မှာသမောဩဃကြီးတဲ့မှာလေနေဥမှာပဲလို့ဆိုလိုတာဒါကပုထုဇဉ်ဖြစ်ရင်ပေါ့ပုထုဇဉ်အောက်ပြန်ဆင်းနေတာလေအရိယာတော့အောက်မဆင်းဘူးပေါ့ဒါမဆင်းဘူးတာပြောတာလေသေမှုလုံးလုံးကမရတာမြတ်စွာဘုရားကတဲ့ကာမေပဟာယဝိရတောကထာဟိအပိုစကားတွေမင်းမပြောနေနော်ဘုရားတော်တော်လေးတော့ကြက်တယ်ပေါ့ဒီလိုဒီလိုကြက်မရတော့မှာဟိုကြက်ဒီကြက်ကြက်နေပြီလေအဲ့မရဘူးဒါကြောင့်အပိုစကားမင်းမပြောနေတွေ့တာမှုတဏှာတွေဒီနေရာမှာကာမဆိုတာအကျဉ်းစားကာမကိုပြောတာမဟုတ်တော့ဘူးကိုကျင့်တဲ့တရားပေါ်မှာမတွေ့တာပါနေတရားကိုတောင်မကြိုက်နဲ့မတရားကိုမကြိုက်တာခဏထလူတွေကမတရားတာမကြိုက်ဘူးဒါပေမဲ့တရားတာတော့ကြိုက်တယ်မရဘူးတရားတာကိုမကြိုက်နဲ့မတွေ့တာပဲနဲ့တနက်ခရံနတ္တမဟာပိပတ္တအဲ့ဒီတွေ့တာမှုတွေအားလုံးကုန်သွားတဲ့နိဗ္ဗာန်ကိုမြင်အောင်ပဲလုပ်မင်းတော့စကားအသိမများနဲ့အပေါ်အသိမပြောနဲ့တွေ့တာမှုကင်းပြီးတော့နိဗ္ဗာန်ကိုမြင်အောင်တမင်းအမြန်ကြိုးစားတော့အဲ့ဒီနိဗ္ဗာန်ကိုမြင်မှာအာသောတွေကလည်းပဲအကုန်ကုန်းတာကိုဟုတ်တယ်အာသောထက်မှာကာမသောကကုန်းတယ်ဆိုတာလေအနာဂတ်ဖြစ်ရင်ကုန်းတယ်ဘဝသောကအနာဂတ်ဖြစ်လည်းမကုန်းဘူးဒိဋ္ဌသောကသောတာပန်ဖြစ်တာနဲ့ကုန်းတယ်အဝိဇ္ဇာသောကအနာဂတ်ဖြစ်နေမကုန်းဘူးဒါဆိုရင်ဘဝသောကကုန်းရင်ပေါ့နော်ဟိုဒီကာမသောကကုန်းရင်အပယ်မကြဘူးဗျာလူမဖြစ်ဘူးနတ်မဖြစ်ဘူးဒါပေမဲ့ဘဝသောကကြံသေးတဲ့အတွက်မြမဖြစ်အောင်ပါဒိဋ္ဌသောကမရှိတော့အပယ်မကြဘူးအပယ်မကြောက်တာပြောတာလေလူနဲ့ပြမဖြစ်ဘူးမှာအဝိဇ္ဇာသောကရှိတော့ဗျာဘလောက်ပဲအစင်းနဲ့မြင့်တယ်မြမပြမနေနေခံထားတော့ရနေအောင်မှာပဲဘာဖြစ်လို့အာသောကကြံတာကိုအသောတရားကုန်းမှနိဗ္ဗာန်ဆိုတာရောက်တန်းနိဗ္ဗာန်ကိုမမြင်သေးတဲ့မြန်တဏှာကမကုန်ပါဘူးတဲ့အဲ့ဒီတော့တဏှာကုန်တဲ့အမဲဆိုတာလည်းပဲနိဗ္ဗာန်ကိုကြည့်ပြီးတော့ကုန်တာပါတဲ့အဲ့ဒီတော့အဲ့ဒါကိုမြင်အောင်ကြည့်နော်ယန္တိမှာဆိုလို့အနာဂံနဲ့ရက်သွားရင် तू ကမသိခြင်းဘူးပြောရင်သာမသိခြင်းပြောတာမသိရဖြစ်တဲ့နိဗ္ဗာန်ကြိုက်တာမဟုတ်ဘဲနဲ့သိတတ်တဲ့တရားကိုကြိုက်နေပြန်ရောမရဘူးကြောက်စရာတော်တော်ကောင်းတာဟုတ်တနာနော်နံပါတ်1မေကွန်အဲ့လိုဟောတော့ तू ကပြန်မေးတယ်တဲ့နော် तू မေးတဲ့မေကွန်ကိုဘုရားဖြေပြီးသွားပြီဘာအကုနဲ့တွားရမလဲဆိုတာကိုမင်းရထားတဲ့ဇန်နဲ့အဲ့ဒါကိုဝန်းနာရှူတော့သွားသွားတဲ့နေရာမှာဘယ်အရာကိုမှမတွေ့တာနဲ့တော့လွန့်အောင်သာသွားလိုက်ဖေဟာပြောတာအကြီးကြီးရှေးနေနဲ့နော်အဲ့မှာ तू ကပြန်မေးတယ်အဲ့လိုဟောလိုက်တဲ့အခါမှာ तू ကပြန်မေးတယ်တဲ့သဗ္ဗေတုကာမေတုယောဝိတရာကိုကာမဂုံအာယံပေါ်မှာတွေ့တာမို့လုံးဝကင်းသွားတဲ့ပုံကွာအာကေစဉ္ညာနေတိတော်ဟိတ်တော်မင်းညံအာကိစ္စယရဏဇံကိုပဲအမိပြုမယ်တခြားဇံကိုအမိမပြုတော့ဘူးဖတ်ထားပြီးပြီ။အ
ဩတာဘောတဲ့ဒုတိယဇန်ရတာနဲ့ပထမဇန်ကိုဖယ်ထားလိုက်ပြီတတိယဇန်ရရင်ဒုတိယဇန်ကိုဖယ်ပြီးသားအဲ့လိုအဆင့်ဆင့်ဖယ်ထားပြီးပြီတဲ့နောက်ဆုံးအာခဇန်ယတနာဇန်ကိုရရင်အောက်ကဇန်နဲ့အကုန်သူကဖယ်ပြီးသားဖယ်လိုက်ပြီးအဲ့ဒီလိုဖယ်လိုက်ပြီးတော့အမြင့်ဆုံးသူရထားတဲ့အထက်ကဆိုရင်တင်ညာဝိမုခလို့ခေါ်တာပေါ့တင်ညာဝိမုခတင်ညာဝိမုခိပရမေဝိမုတ်တော်တင်ညာရှိပြီးတော့ကာမအာယုန်တွေကလွန်မြောက်နေတဲ့ဒီဇန်မှာတည်မြဲသွားမယ်ဆိုရင်ဒိဋ္ဌိနုသောတတ္ထအနာနုယာယီအဲဒီလိုအာခိဇန်ယတနာဇန်ကိုမပြည့်မစည်ထာဝရယာထတဲ့ပုဂ္ဂိုလ်တယောက်ဟာအာခိဇန်ယတနာပုံမှာအကြံကြီးတည်နေတာမဟုတ်ဘူးလားကန့်ချီလောပုံကလွတ်အောင်သွားခိုင်းတာကိုသူကဒီလိုမျိုးခြေနေယာထရင်အာခိဇန်ယတနာဇန်ပုံမှာအကြံကြီးနေခွင့်ရတာမဟုတ်ဘူးလားလောက်သေးတယ်သူကမသိခြင်းမနာခြင်းမအိုခြင်းပါလို့ပြောပြီးတော့ကိုတရားလေးကိုနည်းနည်းလေးရိပ်မိလာတာ ਨੇ ကန့်ကြည့်အာဂဇယတနာဇံမပြောက်ဘူးမပြက်ဘူးဆိုရင်အဲ့ဒီပုံမှာကြာကြီးနေလို့ရတာမဟုတ်ဘူးလားတဲ့ဆိုလိုတာကသူဘဝမှာမာက6000တည်နေလို့ရတာမဟုတ်ဘူးလားကဘာပေါင်းအသက်ကဘာပေါင်း6000လောက်အသက်ရှိခွင့်ရတာပဲလေနော်မြတ်စွာဘုရားကဟုတ်တာပေါ့တဲ့သူကအဲ့ဒီမှာတည်နေမယ်တဲ့မာဂ6000ကဘာ6000ထိပေါ့ဒါကပုရုဇဉ်ဘုရားနဲ့တည်တော့လို့ရှိရင်တရားတယ်တဲ့အဲ့ဒီမှာဒီလိုပဲသူနေရမှာရှေ့တက်စရာအကြောင်းမရှိဘူးပေါ့အဲ့လိုမဟုတ်ဘဲနဲ့အာရိယဇဏနာဇံကိုရပြီးသောတာပန်ဖြစ်ပြီးတော့မှအရူပဘုံကြောင့်ရင်အဲ့ဒီဘုံကအရိယဖြစ်ဘုရားနဲ့အဆုံးတိုင်ရမှာဒါပေမဲ့ချက်ချင်းတော့မရဘူးနော်သောတာပန်ဘုရားနဲ့တက်သွားချက်ချင်းရန်တာမဖြစ်သေးဘူးပုရိသဘဝနဲ့ရလို့ကတော့မျိုးနွယ်ချက်မရှိဘူးပေါ့တဲ့ဆိုပါစို့တဲ့မြတ်စွာဘုရားအလောင်းကိုသမထကျင့်စဉ်နဲ့ပတ်သက်ပြီးတော့ကဲလို့ပြတဲ့အာလာရကာလမဆိုတာဘယ်ရောက်နေတယ်လဲဆိုရင်အဲ့ဒီအာခိဇန်ယတနာဇံပုံရောက်နေတာသူကပုရိသဘဝမှာတည်သွားတာဆိုတာအဲ့ဒီမှာသူကလမ်းမဆုံးဘူးမာကတ်6000အဲ့ဒီမှာနေပြီးတည်တဲ့အခါလောကကြီးတဲ့ပြန်ရောက်လာအောင်မှာသူကပုရိသင်ကိုပြန်ကြလာအောင်မှာခုနကသူအထွန်းတက်လိုက်တာလေโอ้กบาวอง6000နေရတာပဲနေခွင့်ရနေတာပဲပေါ့ဒါဘာဖြစ်တာမှန်လို့သူကပြောတာလေအေးပုရုဇဉ်ဘဝနဲ့နေခွင့်ရပြီတော့ပြန်ဆင်းလာမှာနော်တဲ့ကံလျောစွာတန်တရားမှာလည်နေအောင်မှာပဲတဲ့ရုပ်တရားတွေပြန်ပေါ်လာအောင်ပဲပြန်ဆင်းလာမယ်သောတာပန်ဖြစ်ပြီးမှရောက်သွားရင်တော့ပြန်ဆင်းမှာမဟုတ်တော့ဘူးပေါ့အဲ့ဒီကမဖြစ်ဖြစ်အောင်တွန်းနေတာအဲ့ဒီဘဝမှာသောတာပန်ဆိုတာမဖြစ်နိုင်ဘူးအမှန်ပဲဘာဖြစ်လို့ဆိုတော့သောတာပန်ဆိုတာတရားနာရမှာတရားနာပြီးနာထတဲ့အတိုင်းဉာဏ်ကြုတ်ကိုအားထုတ်နိုင်မှာသောတာပန်ဆိုတာဖြစ်လို့ရတာတတိထနော်အဲ့ဒါကိုတရားမနာဘဲနဲ့တရားချင်းလို့တရားရမယ်လို့မထင်လိုက်ပါနဲ့ဘာတရားနာမလဲဆိုတော့သစ္စာတရားကိုနာတယ်သစ္စာတရားနာတာဒုက္ခသမုဒယနိရောဓမဂ္ဂလို့သိသွားတဲ့အခါမှာဒုက္ခကင်းအောင်ပါခြင်းရမလဲမဂ္ဂကိုခြင်းရတာကျင့်တယ်ဆိုတဲ့နေ့မှာမသိဘဲနဲ့ဘယ်လိုသွားခြင်းပါလဲခက်တာအရုပဘုံမှာလीကျုံမရှိဘူးပြောမရှိရင်လည်းရွယ်ဘဏသွားရှာပါပဲနားမရှိရင်ကြားစရာအကြောင်းမရှိမကြားရင်မသိမကျင့်နိုင်ဘူးဒါကြောင့်တစ်ခါကြရင်လीအကောင်းဆုံးလို့ပြောလို့ရတဲ့နေရာတွေရောက်သွားပြီမဲ့အဆိုးဆုံးခြင်းတွေနဲ့ကြုံတတ်တယ်ဗျာအလာရာဥဒကနှစ်ယောက်စလုံးအရုပဘုံရောက်သွားတာတယောက်ကဖះမဖြစ်ခင်ခုနှစ်ရက်လုံးတယောက်ကဖះမဖြစ်ခင်လေးမှာသူကဒီနေ့ဖြစ်တယ်ဆိုတော့မနေ့ကတည်သွားတယ်ပေါ့နေ့ရက်ဆုံးတော့ဘယ်နှရောက်နေပါလို့ကြည့်လိုက်တဲ့အခါမှာအာခိဇံယတနာပုံရဲ့နေဝသညာနာတဲ့ယတနာပုံရဲ့ဟုတ်ဘယ်လိုပဲပြောပြောသူတို့ကနိုင်ရည်တည်တံ့ရှိပြီးတော့ရုံမရှိတာဖြစ်တဲ့အတွက်ဖះတရားတော်ဟောလို့မရတော့ဘူးတရားတော်ဟောလို့မရစင်ပုရုဇဉ်ဘဝနေတော့ဘယ်တော့မှမကြုတ်ဘူးလေအောက်ပြန်ဆင်းလာမှာပေါ့နော်သူကစိတ်ကြည့်ရှိတဲ့ဘုံရောက်သွားတဲ့အခါနားမှာမပါတာတဲ့ဘယ်လိုပြောလို့ကြမ်းမာလေတဲ့တချို့များရှိသေးတယ်နားပါပြီးမကြားတဲ့ပုံကိုလည်းရှိတယ်ဗျနားမပါလို့မကြားတဲ့အရူပဘုံသာထောင်ကာမဘုံမှာနေတဲ့ပုံကိုလည်းနားပါပြီးမကြားကြတာဗျနားမထောင်ချင်တာလေတရားဆိုမနာခြင်းဘူးတဲ့နားမပါလို့မနာခြင်းတာပြဿနာမရှိပေမဲ့နားပိုင်းနဲ့မနာခြင်းတာပြဿနာရှိလာနိုင်တယ်ကြည်ကျယ်ကွာအမင်းတို့တရားနာလို့ဘာထုမှလည်းပြောမှာပေါ့ချမ်းသာခြင်းချမ်းသာစေတဲ့တရားကိုစကားကိုနားထောင်ရတယ်ဆင်းရဲခြင်းဘာမှလို့စရာ
မလို့ဘူးဘုသူစကားမှာမနားမထောင်နဲ့ကိုကိုစိတ်ထရန်ရှောက်လို့လို့ရတယ်ဒီတိုင်းပဲလွန်မြောက်ချင်ရင်လွန်မြောက်စေတဲ့စကားကိုနားထောင်ပေးရတယ်နမ်ပါတဲ့ဘဝရောက်သွားရောတဲ့နမ်ပါတဲ့ဘဝရောက်သွားတော့တရားနာခွင့်မရှိတရားနာခွင့်မရှိရင်သူဟာဥပဒနာဘလို့ပွားမှာပွားရမယ်ဆိုတာသူ့မှာထိုးထွင်းသိနေတဲ့ဉာဏ်မရှိဘူးအဟုတ်ကိုဗျာဥပဒနာဉာဏ်ဆိုတာသစ္စာကိုသိတဲ့ဗုဒ္ဓတည်းဆိုပွင့်ထွန်းပေါ်ပေါက်တဲ့ကာလမှမှကြာခွင့်ရတယ်ရှင်မြတ်ရေအရိမေတ္တယာမေဆောဗျာပွင့်ရအောင်ဗောအရိမေတ္တယာမေဆောဗျာမနေ့ဖန်မှာပွင့်တော့မှာလीသူနေရာမှာကဘာပေါင်းအနည်းဆုံး6000လीဘယ်ဖြတ်ပုံပွင့်တော့ဟောလို့မရတော့ဘူးဟောဒါကြောင့်တဲ့အဲ့ဒီအရုပဘုံကိုပုရိသင်ဘဝနဲ့ရောက်ရင်ပြန်လာမှာတရားပါတယ်အောက်ကိုပြန်ဆင်းမှာပြောတာအာလာရာကာလာမယေတကြီးရာတနေ့ကြလို့ရှိရင်ပြန်ပြီးတော့ဆင်းလာအောင်မှာပါတဲ့သောတာပန်ဖြစ်ပြီးမှရောက်သွားရင်တော့တဲ့ရှေ့ဆက်တက်သွားမှာတဲ့ဟုတ်တယ်အရိယာဖြစ်ပြီးရင်ယုံနဲ့နံကွယ်ပြီးသောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်ဟာရှေ့ကိုဆက်တဲ့အခါမှာနားလည်ပြီးသားမလို့ဘယ်သူမှသင်ပေးစရာမလိုပဲနဲ့အရိယာဖြစ်နိုင်တယ်ဘာဖြစ်လို့ဆိုတော့သူကစိတ်ရှိနေရင်အသိဉာဏ်ရှိတာပဲပေါ့တဲ့အသိဉာဏ်ရှိတဲ့အတွက်ဝိပဿနာဉာဏ်အလေးချင်းရတဲ့အခါဝိပဿနာဉာဏ်ကစိတ်ကိုစိတ်နဲ့ပြန်ရှုပြီးတော့တက္ကရာကံဖြစ်မယ်အနာကံဖြစ်မယ်ယန္တာဖြစ်မယ်အဲ့ဒီမှာတင်ချုပ်သွားနိုင်တယ်ပေါ့အရူပဘုံမှာပြိမဲ့ဆန်သွားမှာပြောတာဒီလိုဆိုလိုတာပါတဲ့ဒါကြောင့်အရူပဘုံမှာသောတပတ္တိမေစိတ်ကတော့မရနိုင်ပါဘူးဒါကြောင့်မြတ်စွာဘုရားကအာလာရကာလမတို့ဥရကယသိတို့ great lost အကြည့်ကျဲဆုံးရှုံးသွားပြီငါဟောတဲ့တရားများနားလိုက်ရလို့ရှိရင်သူတို့ထွက်ပေါက်ရှာမှာပဲတကယ်သူတို့ထွက်ပေါက်ရှာတာပါပဲဒါမှမတွေးလိုက်ဘူးဗျတန္တရာဝကတကယ်လွတ်သွားမှာတကယ်သူတို့ကောင်းကြီးတွေသူတို့ကလွတ်ချင်လို့ကျင့်နေတာဒါပေမဲ့သူတို့မှလမ်းစာပြောက်ပြီးတော့တန္တရာကထွက်ပေါက်မရပါဘူးတဲ့ပြန်လာအောင်မှာရေရွချက်ကဆက်ကျင်ပဲဖြစ်သွားတာရေရထားတာကနောက်ထပ်မသေးရဒါမှရောက်သွားတာကနောက်ထပ်သေးရဖြစ်နေတယ်သူတို့ဝင်ကဘာထဲမှာလမ်းလျှောက်သလိုပဲတဲ့ထွက်ပေါက်လို့ချင်းပြီးတော့သွားတာဟိုကြတော့ပိတ်နေတာနဲ့တွေ့အောင်မှာပြန်လာကြမှာပဲထွက်ပေါက်မရပါဘူးတဲ့ဒါကြောင့်မို့ရှင်ပြရဲ့ဒီလောက်သက်ရှိတဲ့နေရာမှာနေရတာပဲဘလို့ပဲပြောပြောပုထုဇဉ်ဆိုတော့ဆင်းလာအောင်မှာတော့တဲ့နော်နောက်ဘက်သုံးမိကုန်မြတ်စွာဘုရားကအဲ့ဒီပုံမှာဒီလိုပဲတည်နေလိမ့်မယ်ဆိုတော့သူကဘာပြန်မေးလဲဆိုတော့ကျောနော်မိကုန်ကိုအစင်းစင်းမေးတာအဲ့ဒီမှာမင်းနေအောင်မှာနော်အဲပုရုဇဉ်ဘွားဆိုမင်းအောက်ပြန်ဆင်းအောင်မှာနော်ဖခင်ပြောတာကိုအဲ့လိုပြောတဲ့အခါမှာသူကလည်းပြန်မေးတယ်အဲ့လိုပဲနေရမယ်ဆိုတော့သူကဘာပြန်မေးတယ်ဆိုရင်အဲ့ဒီပုံမှာတည်နေလို့ရှိရင်တဲ့တိဋ္ဌိစေသောတတ္ထအနုအနာနုယာယီပုဂံပိဝတ္တနံတမန္တသက္ခုတဲ့မြတ်စွာဘုရားကိုတမန္တသက္ခုအရာခတ်သိသိမြင်တတ်တဲ့မျက်စိရှိတဲ့အရှင်မြတ်တို့ဒီလိုလေးချီးမွမ်းပြီးပြောလိုက်တဲ့စကားပေါ့နော်အဲ့ဒီပုံမှာမပြည့်မစည်ကဘာပေါင်းများစွာသူတည်နေပြီတဲ့အခါအဲ့ဒီပုံမှာတကယ်ငြင်းငြင်းရမ်းရမ်းနဲ့တကယ်လို့အရိယသူတော်စင်ဖြစ်ပြီးတော့လွန်မြောက်သွားမယ်သို့မဟုတ်အဲ့ဒီပုံမှာငြင်းငြင်းရမ်းနဲ့နေပြီလို့ရှိရင်အဲ့ဒီပုံကိုရဲ့ဝိညာဉ်စိတ်ကလေးကပြည့်စည်သွားအောင်မလားတဲ့သူကြရှိထားတဲ့ဘဝကနေသူတရားအောင်မလားလို့မေးတာမသိပဲရှိမလို့သိမှာပေါ့ပထမကလောရကိုသူကမေးတယ်ဖះနိဒန်ပေးတယ်အဲ့ဒါကိုသူကအထွန်းတက်ပြီးတော့အင်္ဂယရဏဇံရဲ့စွမ်းအင်ဟာကဘာပေါင်း6ပေါင်းရမယ်ဆိုတော့တရားမှမလားအေးတိမဲဒါပေမဲ့အမြဲတမ်းဒီမှာတော့မဟုတ်ဘူးအဲ့လိုပြောတယ်ပြောတဲ့အခါမှာတခါလာပြန်ပြီသူပိုင်ဆိုင်တဲ့စိတ်ကလေးကရောတဲ့ပျက်စီးအောင်မလားသူရရှိတဲ့ဘဝကနေသူတရားအောင်မလားလို့မေးတာမသိပဲရှိမလို့အဲ့ဒီပုံမှာခုနကလိုတရားရှုလိုက်လို့သောတာပန်ဖြစ်သွားပြီတက္ကရာကံဖြစ်သွားပြီအနာကံဖြစ်သွားပြီအဲ့ဒီပုံရောက်သွားတယ်ရောက်သွားပြီတဲ့အခါအဲ့ဒီတန်တာမှာတန်တာမှာဖြစ်နေတဲ့စိတ်ကလေးကတနေ့ကျတော့ခြုံငင်းမှာပါပဲတဲ့သုတေစိတ်ကြမယ်သိမှာပဲပေါ့အဲ့လိုချုပ်သွားလို့အဲ့ဒီပုံရောက်တဲ့အခါမှာဥပ္ပန္နကျင့်စဉ်တွေဆက်ကျင့်လို့နာမကာယလို့ဆိုတဲ့နံတရားပေါင်းကနေလုံးဝလွန်မြောက်သွားပြီဆိုရင်အဲ့ဒီပုံကဘယ်ရောက်သွားမလဲသူမိတဲ့မိကုံပေါ့နော်ဆိုပါစို့တဲ့ဒီမိကုံကရဟန္တာသိရင်ဘယ်ရောက်မလဲလို့ဒီမိကုံမေးတာ ਨੇ တူတူပဲယန္တာသိရင်ဘယ်ရောက်မလဲအဲ့မှာမြတ်စွာဘုရားကဖြေတယ်တဲ့အေစီယထာဝါတာဝေကေနခိတ္တာအထံပလေတိနာဥပေတိသင်္ခံဖြောင်းတိုင်းပေါ်မှာမိတော့မိလျံလေးရှိတယ်ပေါ့
အဲ့ဒီမေးလျံလေးကိုလေတိုက်လိုက်တဲ့အခါကျတော့မေးလျံလေးကငြိမ်သွားတယ်ငြိမ်သွားတယ်ပေါ့အဲ့ဒီငြိမ်သွားတဲ့မိတောက်ကလေးကိုဘယ်ရောက်သွားတယ်လို့ဘယ်လိုပြောမလဲမိတောက်ကလေးကငြိမ်သွားလို့ရှိရင်အဲ့ဒီမိတောက်ကလေးနဲ့ပတ်သက်ပြီးပြောเสียကြံသေးလားဆိုတော့ဘယ်နဲ့သွားလဲသိဘူးလေဒါမင်းကြီးနဲ့ပုံစံပြောလို့ရတာလေဘယ်သွားလဲလို့မေးရင်ဖြေเสียစကားမရှိဘူးပြောင်းသွားတယ်ဘယ်လိုပြောင်းသွားတယ်လို့ပြောเสียစကားမရှိဘူးနော်တဲ့မိတောက်ကလေးကငြိမ်သွားတယ်လို့ပဲပြောရမှာတဲ့အေယောမုနီနမကာယဝိမုတ်တော်ဒီလိုပါပဲတဲ့ဒီတန္တရာဝေါကလွတ်ဖို့ခုနကဥပဒနာကျင့်စဉ်တစ်ခုကိုကျင့်လို့ရူပကာယယုတ်တရားနမကာယအနန္တရာကလွတ်ပြီးတဲ့ပုဂ္ဂိုလ်တယောက်ဟာသေသွားတာနဲ့တပြိုင်တည်းသုတိစိတ်လေးကြားလိုက်တာနဲ့တပြိုင်တည်းအထံပလေတိနာဥပေတိသင်္ခံငြိမ်သွားပြီဘယ်ရောက်လဲပြောလို့မရတော့ဘူးနောက်ထပ်ဖြစ်เสียမှာမရှိတာဒါနိဗ္ဗာန်ကိုရောက်တယ်လို့သူကသုံးတာကိုပြောစရာစကားမကြံတော့ဘူးတဲ့နိဗ္ဗာန်တဘောကိုပြောနေတာတဲ့ပြောစရာစကားမကြံဘူးတဲ့အာခက်တာကအခုခက်နိဗ္ဗာန်ဆိုစကားကိုသူကလွယ်လွယ်ပြောကြတာဗျာနိဗ္ဗာန်ဘာမှမရှိတာဟိုဘယ်သူပြောလိုက်လဲမသိဘူးမသိဘူးပဲနဲ့လေနိဗ္ဗာန်ရှိတယ်ဘာရှိလဲမင်းအာစားစရာရှိလားလာအောင်မှာစားစရာရှိတယ်ဆိုတော့ပါဇက်လိုမှာလေပါဇက်လိုရင်လိုအပ်ပါလားခန္ဓာကိုယ်ပါလာမှာလေနာရောရုပ်ပါမရှိဘူးဒါဆိုဘာရှိတာတော့လဲအဲ့ဒါကိုလုံးမဟုတ်ဘူးသိအောင်ရင်လုပ်လိုက်သိတူစမ်းတာမတရားဖို့တရားနဲ့မျက်မှောက်ပြုတော့သိတဲ့နိဗ္ဗာန်ဆိုတာမတရားဖို့တရားပိုင်ဆိုင်တဲ့ပုဂ္ဂိုလ်ပဲသိတာဥစ္စေတော်ကပုထုဇဉ်လေလေပဲသိမလဲစူပါစောဗျာဘုဒ္ဓသိကျွယ်တဲ့ပုဂ္ဂိုလ်တရားနိုင်ငံကရှောက်သွားတယ်အဲ့ဒီနိုင်ငံမှာအဲ့ဒီအခြေအနေကိုသူကသိဆုံးဘာဘုဒ္ဓမှမရှိစာလည်းမတက်တဲ့ပုဂ္ဂိုလ်တရားလာပြောတဲ့အခါမှာသူကမင်းဟာဟုတ်ကဟုတ်လို့လားကွာဒီလိုခံစားရမင်းဟုတ်ကောလို့လားခံစားဖို့တည်းလိုပဲသိတာလေကို့မှာတွေးခေါ်နေတဲ့ဉာဏ်လည်းမရှိဘူးလက်ခံနေတဲ့ခြေနေလည်းမရှိဘူးစဉ်ကို့ကညင်းမှာပဲဘာဖြစ်လို့နေတဲ့နေတဲ့ငါတော့ပင်လင်ပြင်းပဲမြင်နေရတာနေတဲ့နေငါပဲတတ်နေရတာမင်းပြောတာအရာဘယ်အဓိပ္ပာယ်မရှိတာလဲလို့ပြောမှာအတွေ့အကြုံမရှိတာဘို့ဗျဒီတိုင်းပဲပုရုဇဉ်တွေကညင်းဖို့တိတ်တန့်တာအဲ့ဒီမှာတဲ့ဥပတိဝါနားမလဲသေးဘူးတဲ့မြတ်သောအဖြစ်အခုခင်မှလည်းပဲနိဗ္ဗာန်နဲ့ပတ်သက်လို့ပြောရင်ရှုပ်ထွေးနေတော့ပါပဲတဲ့မြန်မာပြည်မှာနိဗ္ဗာန်နဲ့ပတ်သက်ရေးထားတဲ့စာအုပ်တွေရှိတယ်နော်တဲ့ရွှေကျင်ကတည်ထောင်သွားတဲ့ရွှေကျင်ဆရာတော်ကြီးရေးတဲ့ကံပိရာကံပိရာမဟာနိဗ္ဗုဒ္ဓဆယ်ဝင်ဆိုင်ဖတ်ကြည့်ပေါ်တဲ့အဲ့ဒီမှာလည်းပဲနိဗ္ဗာန်ရဲ့အထူးခြားစံကျအအောွယ်ဂုံကြီးတွေကိုထည့်ပြီးထားပါတယ်တဲ့ဂုံကြီးတွေထည့်ရေးထားတာဘာအဓိပ္ပာယ်လဲဆိုတော့ဆရာတော်ကြီးကနိဗ္ဗာန်လုံးဝပြောသွားတာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်နဲ့ရေးထားတာနိဗ္ဗာန်ဘာမှမရှိဘူးလို့မထင်နဲ့ကိုထင်တာမရှိတာဒါဆိုကိုထင်တာမရှိစင်ဘာရှိလဲကိုမထင်တာရှိတယ်အခုဦးဇင်းတို့လူဘွားမှာအိုရနာရသေးတာရှိတယ်အဲ့မှာအိုရနာရသေးတာမရှိဘူးအဲ့ဆိုညင်းစရာဖြစ်လာပြီအိုရနာရသေးတာမရှိဘလို့ရောကိုကဘာဖြစ်သွားမြေတန်းအိုမြေတန်းနာမြေတန်းသေးခြင်းပုံကိုဆိုတော့အိုရနာရသေးတာပဲတွေ့တယ်လေပြီးတော့ကိုကဆင်းရဲတဲ့ပုံကအာနိဗ္ဗာန်တန်တိဒုက္ခညဉ့်ညံ့တဲ့ချမ်းသာပဲရှိတယ်ဆိုတော့ဟာချမ်းသာတဲ့ပုဂ္ဂိုလ်ချင်းတွေကိုဆင်းတဲ့ပုဂ္ဂိုလ်လည်းလို့မမိဘူးအဟုတ်ပြောတာလူဘဝလူလောကမှာဓမ္မလေးဒေါ်လာတန်တဲ့ချီသုံးတဲ့ပုဂ္ဂိုလ်ဘဝကိုဘလို့မနားလဲလို့မရအောင်ဘာဖြစ်လို့ကိုကဒေါ်လာမပြောနဲ့ခေါ်တာကိုမလာတဲ့ဘဝဘာမှမရှိတဲ့ဘဝကိုပိုင်ဆိုင်တော့တနေ့တနေ့လေးရောင်းအကန်ရတာအိုးပိုင်ဆိုင်လေး5 6ထောင်ဒီနားမှာဆိုဒီတိုင်းပဲလေနေစားလေးတွေဈေးကသာတက်နေတာသူတို့နေစားဘဝရဲ့ပိုင်ဆိုင်တိုးမလာဘူးအဲ့တော့တနေ့တနေ့ဗျာသူတို့က9000 8000ရောက်မနေရုံးနေတဲ့လူတွေအဆံဝယ်ဖို့ဆိုလဲတော်တော်စဉ်းစားရတာစီဝယ်ဖို့လဲတော်တော်စဉ်းစားရတာဒီလိုရောက်ကန်တဲ့လူတယောက်ဟာဒေါ်လာနဲ့တွဲပြီးတော့နည်းနည်းကြက်ခုနာဝါရှိတဲ့ပုံစံမျိုးပေါ့နော်တနေ့ဒေါ်လာ1000လောက်3000ပြောရင်ဟမ်ဟိုကောလူလာကွာဟိုသူတာမရှိတာဟုတ်နော်တကယ်ကိုရှိတာဗျာဒီလိုပါပဲကိုယ်နာသည်ဒုက္ခပဲกินပြီးတော့ချမ်းသာတဲ့အရာဆိုတာရှိတယ်ဆိုတာသိစေခြင်းတို့ချွေခြင်းဆရာတော်ကြီးကနေတော့ရည်ထားတာเนาะခက်တာကလေတရားကိုရအောင်ကြည်ညင်စင်မရှိဘူးအဲ့တရားကြောင့်ရလာမဲ့အရာကိုကြတော့မရှိဘူးပြောလို့ပြောရှိတယ်ဆိုလို့ဆိုနဲ့ရှုပ်ရှက်ခတ်နေတာပဲချမ်းသာလို့လိုက်ချမ်းသာရင်သုံးနိုင်ဖုံးနိုင်သွားလိမ့်မယ်เนาะပြီးတော့တဲ့ဒွါရကံကြီးကိုတည်ထောင်သွားတဲ့ဥပ္ပုဆရာတော်ကြီးရဲ့စန္ဒမန္တလာတုတ်ကစတန်းဆိုတာရှိတယ်တဲ့တိတိလေးတဲ့အဲ့ဒီမှာလည်းပဲနိဗ္ဗာန်မှာယုတ်ထုနံထုဆိုတဲ့သဘောမျိုးတွေဖော်ပြထားတယ်နိဗ္ဗာန်နဲ့ပတ်သက်လို့ရှင်တော်တော်လေးကိုသဘောပေါက်ဖို့လိုအပ်သေးတယ်နော်တဲ့ဆရာတော်ကြီးကိုတိုင်အောင်ပြောထားတာနော်နိဗ္ဗာန်နဲ့ပတ်သက်ပြီးနားလည်ဖို့တော်တော်ကိုလိုအပ်သေးတာ
ဦးဇင်းတော်ကအဆင့်ကျော်နေတာတဲ့လူပြည့်စည်တဲ့ကံနားလည်ဖို့အရင်ကြိုးစားရတယ်နှစ်နတ်ပြည့်စည်တဲ့ကံသုံးပြမပြည့်စည်တဲ့ကံအဲ့ဒီကံတွေနားလည်ပြီးတော့အဲ့ဒီကံတွေရဲ့အကျိုးပြီးတော့အပြစ်ကိုနားလည်အောင်ကြိုးစားပြီးမှအဲ့ဒီကံတွေပြောင်းဘယ်လိုလုပ်မလဲဘာဖြစ်လို့အဲ့ဒီကံကိုချိန်နေတယ်ဆိုတော့နားလည်အောင်တော့တဆင်းစီသွားအောင်ပါအခုမဟုတ်ဘူးတက်တာမူလတန်လေးယူဂျင်နာ PhD ဘွယ်အဲ့လိုဖြစ်နေတယ်ကိုမြင်ဘူးနေတာအော်ဟိုမှာအော်တိုရီနေဒိုးတို့တံပြကြလာတံပြတော့မရဘူးအဲ့ဒါဗာ PhD ခေါ်အော်ဟာလာအဲ့လိုလားတဖြည်းဖြည်းသွားအလိုလိုနားလဲလာတယ်ဆေတော်ကြီးတွေကနိဗ္ဗာန်လုံးဝငြိမ်းသွားတာမဟုတ်ဘူးဘာမှမရှိဘူးဆိုရင်ဘာလို့ပေါ်တော့ဆိုတာမျိုးဖြစ်မှာဆိုလို့တဲ့မရှိဘူးဆိုတာနတ်တိပြင်းနဲ့တွားပြီးတော့ရုံးနိုင်စရာရှိတာပေါ့တဲ့ဒါကြောင့်မရှိဘူးဆိုတာမရှိဘူးမဟုတ်ဘူးတဲ့ရှိတာလေရှိတယ်ဟုတ်တယ်ဒါကြောင့်ကိုနိဗ္ဗာန်တော်တော်ကိုမလွယ်ဘူးခုပြောနေတဲ့လူတွေဘယ်သူမှမရဘူးတာလေကိလေသာဘလဲဘွားနဲ့နိဗ္ဗာန်ကြောင့်ပြောလို့တော့ရိတ်တောင်ရိတ်မိမှာမဟုတ်ဘူးသူကကိလေသာကင်းမှနားလည်ပါလေနိဗ္ဗာန်ယူဆနဲ့ပတ်သက်ပြီးလည်းလည်းမမိပါဘူးတဲ့နိဗ္ဗာန်ရောက်ကြောင်းရေးတဲ့သူတွေကလည်းအတော့အောက်ဆန်အောက်ဆန်ကောင်းတယ်တော့လေမြောက်ဖို့နဲ့ရေးနေရနိဗ္ဗာန်ကြောင်းရေးတဲ့ပုဂ္ဂိုလ်တွေဆရာတော်အိုးအော်မြတ်ဘုရားရေးကြတယ်ပေါ့နော်နိဗ္ဗာန်နဲ့ပတ်သက်ပြီးဘုန်းကြီးတို့ ਨੇ အင်မတန်ရင်းနှီးတယ်ဆရာတော်ဘာရေးထားတဲ့ဘဝနဲ့နိဗ္ဗာန်ဆိုတဲ့စာအုပ်မှာနိဗ္ဗာန်ကြောင်းတွေကိုစုရေးပြထားတာရှိတယ်တဲ့မာစီဆရာတော်ဘုရားကြီးစုပြီးတော့ဟောထားတဲ့နိဗ္ဗာန်ပတိတန်ယုတ်တာကထာနိဗ္ဗာန်ဆိုင်ရာတရားတော်ကြီးဆိုတာလည်းပဲရှိတယ်တဲ့စေဝင်ဆိုင်ဖတ်ကြည့်ဖို့တဲ့စာနဲ့ပေနဲ့အညီရေးထားတာဆိုတော့လေမာစီအကြောင်းတော့မရှိဘူးစာတဲ့ရှိတဲ့အတိုင်းထင်ရှားအောင်ဖော်ပြထားတာနိဗ္ဗာန်ကနားလည်ဖို့ခက်တာတော့အမှန်ပါပဲ။ဒါကြောင့်နိဗ္ဗာန်ကိုနားလည်အောင်ယဉ်မကျူးစားနဲ့ကိုယ်မှရှိနေတဲ့လောဘကိုနားလည်အောင်ယဉ်ကျူးစား။ရှိတာယဉ်နားလည်အောင်ကျူးစား။မရှိသေးတာသွားသွားကျူးစားနေတော့လူကယူတူတူပေါ်ကြောင်ဖြစ်သွားတာ။နိဗ္ဗာန်လေးမေးကောနဲ့အခုဒီသုတ္တမကြီးတဲ့မြတ်စွာဘုရားကိုဥပဒေဝကထပ်မေးလိုက်တယ်။တော်တော်တိရောကျင်းပါမယ်ဆိုပြီးပြီ။သူမဟုတ်ဘူး။ဒါကိုရှင်းရေးပြီးတော့လေထပ်ထပ်မေးတာအထင်ကတော့သောဥဒ္ဓဥဒ္ဓဝါသောနတိချုပ်သွားတာဆိုတော့ဟုတ်ပါပြီဗျာတဲ့ချုပ်သွားတာလုံးဝမရှိတာလားချုပ်သွားပါပြီဆိုတဲ့နောက်မှာလုံးဝမရှိဘူးလားလို့ထပ်မေးသေးတယ်နော်တဲ့ချုပ်သွားပြီဟုတ်ပြီချုပ်ပြီဆိုရင်လုံးဝမရှိတော့ဘူးလားတခါကျရင်ပြန်သွားပြီဆိုပေမဲ့ပြန်လာတတ်တာ哦ရှိတယ်မလားလူတွေမှာကျဉ်းကျဉ်းပန်းပန်းလေးပေါ်သွားပြီမေးတယ်အတူရှိသေးလားအေးခုနေ့တင်ပြန်သွားတာဘာသူပြန်လာဦးမလားမေးတယ်လေမဟုတ်ဘူးပြန်မလာဘူးအာသူကပါလေသိသွားသေးတာမဟုတ်လို့လားကိုရစ်သေးတာမျိုးပြန်မလာဆိုရင်လေအခုလေဒီတိုင်းပဲချုပ်သွားပြီဒါဆိုရင်ဘလုံးကပြန်မဖြစ်တော့ဘူးလားအာလောကမှာဒီအချက်နားလည်ဖို့တော်တော်ခက်တဲ့အချက်ပါပဲတဲ့ဒါမှမဟုတ်သာဝရတည်မြဲတဲ့အနေထားလေးတစ်ခုပြည့်တော့ဘရော့မှာမပြည့်စုံတော့တာလားတဲ့ဥဒါဟုဝေတတိယတတိယအရောဂောတဲ့ဘာမှထိခိုက်မရှိသာဝရတည်တဲ့အမြဲလားသို့မဟုတ်ချုပ်သွားပြီဆိုရင်ချုပ်သွားတာလားရှင်ပြောဆိုရင်ချုပ်သွားပြီနောက်ထပ်ချုပ်เสียလို့တော့ဘူးလားသို့မဟုတ်ဘာမှမရှိတော့တဲ့အရာလားအရှိကနေချုပ်သွားတာလားသို့မဟုတ်ဘာမှမရှိတာလားသို့မဟုတ်သာဝရမြဲတဲ့အနေထားတစ်ခုရောက်သွားတာလားအဲ့ဒါကိုထပ်ပြီးဟောပါဦးလုံးဝမြဲပြီးတော့လေတည်ရှိတဲ့အရာလားလို့သူကသိချင်သေးတာသူကနိဗ္ဗာန်ရောက်ချင်တာလေလုံးဝမြဲပဲဆိုရင်သူက confirm ဖြစ်သွားပြီပေါ့မမြဲဆိုရင်သူစဉ်းစားမှာဟုတ်အဲ့ဒါမျိုးနော်ဟုတ်တော့ဟုတ်သားသူတွေးမဆိုရင်တွေးချင်းစရာလေကိုကလက်မှတ်ဝယ်ပြီးတော့သွားတော့မယ်ဝယ်မယ်ဆိုရင်တရားမေးရတာလေဟုတ်ပြီလင်းပေါ်မှာဘာကြီးတွေးမှာလဲဘာကြီးပြေးမှာလဲငါတို့ကထပ်ဆောင်ပြီးတော့ပြေးအောင်မှာလားဒါမျိုးပေါ့ရှိတယ်လေတချို့ budget လေးနေဆိုရင်ကိုယ်တော့တခြားလေရင်စီးဘူးလို့ဆိုမဲ့အချောင်စားရတာကိုတကယ်တော့ပြီးရတာပါပဲ။ဘတ်ဂျက်လေရင်စားတဲ့ကစီးတဲ့ကံမှာလာကျွေးတယ်။လာကျွေးကိုကနေကောက်စား။ကောက်စားပတ်စံပေးရတော့မှလေ။ဒီတွေ့ကြုံကိုရှိထားတော့မေးရတော့တာပဲ။ဟော်ဘီအဲ့ညာသွားတာတော့ဟော်ဘီ။ immigration ဖျားဖို့မှလား။ဦးဇင်းတို့လည်းဒီတိုင်းပဲအရင်ကမသိဘူးဟိုဘက်သွားတဲ့ခါမှာ။ဦးဇင်းတို့ထုံးစံကတနေငံသွားရင်တုံးထူရတာလေ။ immigration တော့ဖျားတာကိုမသိတော့မေးရတာပေါ့။တကယ်ဖျက်ဆရာမလို့တော့ဘူး။ရှန်ဂန်ဗီဇာရထားရင်လှဲကိုမကြည့်တာစာအုပ်ထောင်ပြီးသွားကြည့်ဦးဒီလိုအယူတွေပြောမှာ
ခြိုက်တဲ့နိုင်ငံအောင်ဖြတ်ဘယ်သူမှတုံးမထူတော့ဒါပေမဲ့ကိုကမသိဘူးလေအဲ့လိုရရှင်းအောင်တော့မေးထားတာပေါ့နော်အခုလည်းသူလည်းဒီတိုင်းပဲဒီနေရာသူသွားမယ်သူသွားခြင်းတယ်ဟုတ်ပြီထาวရတည်ပြတဲ့နေရာမျိုးလားလုံးဝမတည်တော့ဘူးလားတချို့ကပြောတတ်တယ်လေမွယ်ခင်ကတမျိုးဝယ်ပြီးရင်တမျိုးလောက်တတ်တာကိုအရခင်တမျိုးရပြီးရင်တမျိုးလောက်တတ်တယ်ဆိုတော့သူလည်းနည်းနည်းပေါ်တွေ့ကြုံရှိမှာပေါ့ကျောင်းရတာမှမဟုတ်တာဖရာတာမှ तू မယုံကျင်းတယ်လို့တချို့လောက်တာ तू ကထပ်ပြီးဟောပါအောင်တဲ့ဒီရနဲ့ဒီတရားနဲ့ပတ်သက်ပြီးတရားတွေသိရင်ဘယ်လိုနေထိုင်မျိုးကြားရအောင်ဆိုတာကိုမြတ်စွာဘုရားကဘာပြောတယ်လဲဆိုတော့တဲ့အထင်ကတ္တနာပမာဏမတ္တိတဲ့ချုပ်သွားပြီဆိုကြတဲ့ကတိုက်တာပြားเสียပါမှမရှိတော့ဘူးတဲ့ချုပ်ငင်သွားပြီဆိုတဲ့နေရာမှာတဲ့အတိုင်းတာတစ်ခုလောပြားเสียပါမှမရှိဘူးတဲ့ယေနနံဝိဇဝိဇုံတံတတနတ္တိသူ့ကိုဘာလို့ပြောဖို့ရဘာမှမရှိဘူးဘလို့ဟာဆိုပြောပြเสียစကလုံးကိုမရှိတော့တာအဲ့လိုကိုချုပ်သွားတာမီးငိမ့်တာပဲဒီပေါ့ဘယောင်းတိုင်းမီးဘလို့ငိမ့်နေဆိုဥစ္စာမြင်လိုက်တာပဲရှိတယ်လေတက်တော့ငိမ့်သွားတယ်ဟုတ်ပြီဘယ်ရောက်သွားလဲအဲ့ဒီမပြန်လာအောင်ပါလားဥစ္စာဘာနဲ့ဘာနဲ့ပြောမှာလဲပြောစရာစကလုံးမရှိဘူးလေဘလို့ချုပ်သွားပြီငိမ့်သွားပြီအဲ့ဒါကို तू ကပြန်လာအောင်ပါလားဆိုပြောစရာစကလုံးမရှိ146တဘေတုဓမေတုသမုဟတေတုသမုဟတာဝါဒပထပိတံပိပြောเสียစကားကိုမရှိတော့တာเนาะအဲ့ဒါကိုလူတွေကပြောเสียစကားမရှိပါဘူးဆိုတာပြောเสียစကားတော့ရှိမှာပြောအဲ့မျိုးထိုက်ရစ်တာလေအဲ့ကြောင့်ပုရုဇဉ်တွေကစကားသိပ်များတာအရိယာတွေကပြောเสียစကားရှိတော့သူကအသိနဲ့နေတာဟုတ်တိပိသာပုဂ္ဂိုလ်တွေကပြောเสียစကားမရှိဘူးမသိသေးတဲ့ပုဂ္ဂိုလ်ဆိုပြောเสียစကားသိများတာเนาะအဓိပ္ပာယ်ကတော့တဲ့သူနဲ့ပတ်သက်ပြီးပြောเสียစကားဆိုတာမရှိတော့ပါဘူးတဲ့ပြောเสียစကားဆိုတာဥပမာပြောရမယ်ဆိုအခုလူတို့ပြောတာဘာကိုဆွဲပြီးပြောတာလဲဆိုတော့ရုပ်ကိုအကြောင်းပြုပြီးပြောတာဝေဒနာရှိလို့ဝေဒနာရှိလို့လူတို့ပြောတာတင်ညာရှိလို့လူတို့ပြောတာသင်္ခါရရှိလို့ဝိညာဉ်လို့ရှိလို့ဆိုလိုတာက physical body ရှိတယ် mind ရှိတယ်အဲ့ဒါကိုကြည့်တော့လူလို့ပြောတာပါတဲ့အခုက physical body ကြောက်လည်းမရှိတော့ဘူးဝေဒနာတင်ညာသင်္ခါရခေါ်တဲ့ mental body နာလည်းမရှိတော့ဘူးမရှိတော့ဆိုရင်ဘာနဲ့ပြောမှာလဲဟုတ်တယ်ကြောက်လည်းမရှိတော့ဘူးနာလည်းမရှိတော့ဘူးဆိုရင်ဘာသွားပြောမှာမရှိလို့ဥစ္စာပြောမှာဒီတဲ့ပို့ပြောစရာမရှိဘူးဥပမာဆိုပါဆိုတဲ့သစ်ပင်လို့ပြောလို့ရှိရင်သစ်ပင်လို့ပြောစရာအကြောင်းတွေကဘာတုံးဆိုတော့အရွယ်ရှိရမယ်အကန့်ရှိရမယ်အခက်ရှိရမယ်အမြင့်ရှိရမယ်ပင်စည်ရှိရမယ်ပေါ့အဲ့ဒါလို့ရှိမှသင်္ပင်လို့ပြောလို့ရမှာအဲ့လိုပါပဲတဲ့တရားလို့ပြောဖို့ရာကိလေသာရှိရမယ်ပြီးတော့ခန္ဓာရှိရမယ်ကံရှိရမယ်ကိလေသာဝကမ္မဝိပါကဝဘောဗျာဒါတွေရှိမှတရားလို့ပြောလို့ရတာတဲ့အခုကကိလေသာချုပ်သွားပြီလေတဲ့ခန္ဓာနဲ့ချုပ်သွားပြီကံနဲ့ချုပ်သွားပြီဆိုတော့ဘာပြောမလဲနော်ကျန်ကျန်ဖက်ဖက်မေးတာဟုတ်သူကလဲဒါကြောင့်မြတ်စွာဘုရားကတပ်ပေတုတမေတုသမုဟတေတုသဘောဝတရားအလုံးမရှိတော့ဘူးမင်းတို့လူပြည်မှာသမုတ်30လောက်မှာရှိနေတဲ့ຢာအလုံးချုပ်သွားပြီဘာမှမရှိတော့ဘူးခန္ဓာတွေအာရဏတွေဓာတ်တွေမရှိတော့ဘူးသမုဟတာဝါဒပဋ္ဌာပိတံပိပြောเสียအချက်လက်တွေတခုမှမရှိတော့ဘူးဘာနဲ့ပြောမှလဲကွာမေးမေးဦးမှာရှင်မြတ်ဘုရားလုံးနေဒီတော့တော့မပြောတတ်ဘူးလားပြောเสียမရှိလို့မပြောတာကိုမပြောတတ်ဘူးလားပြောလို့မရဘူးလေဗျာအဂိဝိသတ်တော့တဲ့ဒါနဲ့ပတ်သက်တော့ပို့ရှင်းအောင်အဂိဝိသတ်တော့ကိုဖတ်ပါဖတ်ရမယ်ပေါ့နော်အဲ့ဒီအဂိဝိသတ်တော့ကိုနားလည်ဖို့လိုအပ်တယ်ပေါ့မဇ္ဈိမနိကေထဲမှာအဂိဝိသတ်တော့ဆိုတာရှိတယ်တဲ့အဲ့ဒီအဂိဝိသတ်တော့မှာမြတ်စွာဘုရားကဟောထားတာလေးပေါ့ဝိမုဒ္ဒစိတ်တကိလေသာအာသဝဘဝအာသဝတွေကလွန်မြောက်သွားတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်တူအဲ့ဒီပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့ဝိသကောတပုံနာကမေးတယ်ပေါ့နော်အရှင်ကောဓမကိလေသာအာတဝတွေကနေလွတ်သွားတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်တရားဟာတည်သွားပြီးတဲ့နောက်သူ့အကြောင်းကိုပြောလို့ရသေးလားကိလေသာအာတဝကိလေသာလည်းကုန်သွားပြီအာတဝတရားလေးပါလည်းကုန်သွားပြီသူကတည်သွားပြီးတဲ့နောက်မှာသူနဲ့ပတ်သက်ပြောစရာရှိသေးလားတဲ့အရှင်ဘာပြောမှာ
ရိုးရိုးလေးစဉ်းစားတာတော့ဟာကိလေသာရှိလို့ပြောဆက်ရှိတာလူမိုက်လို့ပြောလို့ရတယ်လူကောင်းလို့ပြောလို့ရတယ်ဒီကိလေသာတော်တော်ပြဿနာရှာတာကိုနော်ဥပမာတဲ့ရှင်သာရိပုတ္တရာဆိုပါစို့တဲ့ရှင်သာရိပုတ္တရာလို့ဘာလို့ပြောနိုင်တာလို့ဆိုရင်သူမှာရုပ်ခန္ဓာကြီးရှိတယ်ဒါရှင်သာရိပုတ္တရာစိတ်တွေရှိလို့ဒါရှင်သာရိပုတ္တရာခန္ဓာကိုအကြောင်းပြုပြီးတော့ရှင်သာရိပုတ္တရာလို့ပြောကြတာကဲပရိနိဗ္ဗာန်ဆံသွားပြီနော်ရုပ်လည်းမရှိတော့ဘူးဝေဒနာသင်ညာသင်္ခါရဝိညာဉ်လည်းမရှိတော့ဘူးခန္ဓာလည်းမရှိတော့ဘူးဣတိတာလည်းမရှိတော့ဘူးကံတရားလည်းမရှိတော့ဘူးအကုန်လုံးကုန်သွားပြီအဲ့ဒီအချိန်မှာဘာကိုပြောမှာလဲဘာနဲ့ပြောမှာလဲမရှိဘူးပေါ့ဝိမုတ်တိစိတ်တပုဂ္ဂိုလ်ဘယ်ရောက်သွားလဲဘယ်နေရာမှာသွားမွေးရလို့ဘယ်လိုပြောရမှာလဲဟုတ်တယ်လေဦးဇင်းတို့အာကုသို့ပဲကြည်ကြည်ကုသို့ပဲကြည်ကြည်အာကုသို့ထဲမှာဆိုလောဘမှုဆက်ရှိတယ်ဒေါသမှုဆက်ရှိတယ်မောဟမှုဆက်ရှိတယ်လောဘမှုဆက်ရှိတဲ့ပုဂ္ဂိုလ်တွေတည်တဲ့အခါမှာရောက်နိုင်တဲ့ဘုံဆိုတော့ဦးဇင်းတို့အခုတည်းကြုံပြောလို့ရတယ်ပိတ္တဖြစ်နိုင်တယ်တမောအတုရကေဖြစ်နိုင်တယ်ဘာဖြစ်လို့ဆိုကိလေသာကြီးဦးဇင်းပြောရတာလေပြီးတော့ဒေါသရှိတဲ့ပုဂ္ဂိုလ်ဒီဘောမှာဒါကဒေါသကြီးနေတာနော်ဒီကောင်သေပြီးရေငရေကြနိုင်တယ်အော်ငရေမှာဆိုဆိုတော့ပြောစရာအများကြီးပဲအော်လက်ပံမင်းငရေဆိုတာရှိတယ်ကျိန်တော်ငရေဆိုတာရှိတယ်ဘင်ပုံငရေဆိုတာရှိတယ်ဒီကောင်ဒီလိုရုပ်မှတ်တဲ့ဒီလိုဒီလိုခံရမှာဥစဉ်ပြောလို့ရတယ်ဘာကြည့်ပြောတာလဲကိရတာကြည့်ပြီးပြောတာပြီးတော့မောဟရှိတဲ့ပုဂ္ဂိုလ်ဒီကောင်တော့တရိစ္ဆာန်ဖြစ်မှာအော်ဘလို့တရိစ္ဆာန်ဖြစ်မှာလဲမေးရင်အကောင်တော့ဥစဉ်ပြောလို့မရဘူးပေါ့နော်ကြွက်ကလေးလားအကြောင်းကလေးလားမပြောနိုင်ဘူးဒါပေမဲ့တရိစ္ဆာန်ဖြစ်မှာဘာကြည့်ပြောတာလဲမောဟဆိုတာကိလေသာကြီးပြီးပြောတာကုသိုလ်မှာလည်းဒီတိုင်းပဲကာမကုသိုလ်ကာမကုသိုလ်ရှိတဲ့ပုဂ္ဂိုလ်ကနည်းနည်းအားနေရင်ဒါနနဲ့သီလမမြဲရင်ဒီကောင်လူဖြစ်မှာဒါနများသီလများရင်နတ်ဖြစ်မှာဇံရရင်ပြမဖြစ်မှာဒါတွေကဘာကြည့်ပြောတာလဲသူလှုပ်ထားတဲ့အလောက်ရှိနေတဲ့ကိလေသာကြီးပြောလို့ရတာဒါပေမဲ့လောဘဒေါသမောဟလုံးမကင်းသွားတဲ့ပုံကိုတရားသိပြီးရင်ဘာဖြစ်မှာစွန့်ဘယ်လိုပြောမှာပြောကြည့်ပြောစီရစကားမရှိဘူးဖြစ်စီတယ်ဆိုတာဘာရှိမှာလဲကိလေသာရှိမှာဖြစ်စီတာလေဒါဘာခေါ်ကိလေသာဝတ်ခေါ်တယ်ကိလေသာဝတ်ရှိရင်ဘာကြံလဲဆိုရင်ကမ္မဝတ် action တွေကြံတယ်အဲ့ဒီ action က product တခုကို produce လုပ်တဲ့အခါမှာဥပါကဝတ်ဆိုပေါ်လာတာအခုကိလေသာမရှိဘူးဆိုရင်ကံလည်းမရှိကံမရှိဘူးဆိုရင်ဝိပါကအကျိုးလည်းမရှိဘူး။ဒါကဘယ်နေရာမှာသွားမွေးလို့ဆိုရင်ဘယ်လိုသွားပြောမှာလဲ။ပြောစရာမရှိဘူးဘယ်လိုပြောမှာတော့ခွာလဲ။မြတ်စွာဘုရားကမြတ်စွာဘုရားကသူကမေးတယ်တဲ့။အဲ့ဒါဆိုရင်တဲ့အဲ့ဒီဝိမုတ်တာစေတပုဂ္ဂိုလ်ကလွန်မြောက်သွားပြီးနိဗ္ဗာန်ရောက်သွားတဲ့အခါမှာဘာဖြစ်သေးတာလဲ။ကံကြည့်နိဗ္ဗာန်ရောက်သွားပြီဆိုရင်ဘာဖြစ်သေးတာလဲတဲ့။ခန္ဓာဖြစ်စေတတ်တဲ့အရာမှမရှိပဲနဲ့နော်။အဲ့ဒါကိုမေးသေးတာမြတ်စွာဘုရားကဖြစ်တယ်လို့ပြောလို့မရဘူးဒါဆိုမဖြစ်တော့ဘူးလားဆိုတော့မဖြစ်ဘူးလို့လည်းပြောလို့မရဘူးရှုပ်နေတာเนาะလူရဲ့သဘာဝဖြစ်တယ်ပြောရင်ပြောမဖြစ်ဘူးပြောရင်ပြောဖြစ်တယ်ပြောရင်မဖြစ်မပြောနဲ့မဖြစ်ဘူးပြောရင်ဖြစ်တယ်မပြောနဲ့အခုကဖះကဖြစ်တယ်လို့လည်းပြောလို့မရဘူးမဖြစ်လို့လည်းပြောလို့မရဘူးဘာဖြစ်လို့ရှိမှမရှိเนาะတော်တော်ရစ်တာပဲတော်တော်မလွယ်ဘူးဒါဖြစ်တာရှိတယ်မဖြစ်တာရှိတယ်လို့ပြောရမှာလားဖြစ်တယ်မဖြစ်ဘူးလို့လည်းပြောလို့မရဘူးလုံးဝမဖြစ်ဘူးလုံးဝမဖြစ်တာမို့လည်းပြောလို့ရသလားတဲ့မရပါဘူးဆိုလိုတာဒီစကားအနေနဲ့ဘာမှတော့လို့မရဘူးအင်မတန်နားရှုပ်စရာကောင်းတယ်တယ်လက်တဲ့ဟုတ်တယ်မလွယ်ဘူးဒါကြောင့်မို့မဲ့ပုဂ္ဂိုလ်ပဲနားလဲတာပုရုဇဉ်ဘလို့မှနားမလဲဘူးဆိုပါစို့ဒီမဲ့ဖို့ရောက်တဲ့နိဗ္ဗာန်ရောက်တာခဏတာကိုယ်အနေနဲ့ဆိုရင်လေခဏလေးထိုင်တာမှညောင်းလို့တချို့ထိုင်နေတာလေ2နာရီ3နာရီ4နာရီကိုစဉ်းစားဒီကောင်ဘလူဖြတ်ထိုင်နေပါလေ तू ကသူပဲသိတာထိုင်နေတာကိုကမသိဘူးအဲ့ဒါဟောတော့နင်းလေအဲ့လောက်ကြာရင်ဘလူထိုင်နေတာတော့ဒီလိုပဲပေါ့ तू မပြောစရာစကားဒီလိုပဲပြောရတာပေါ့အဲ့ဆိုရင်အောင်လေးစားပြီးတော့ဒီလိုနေတာนี่อ่ะแหละงาတို့လုံးလုံးမရပါဘူးကန့်ကြည့်ဒါပေမဲ့သူ့လိုပဲစိတ်ထားပြီးတော့သူ့လိုပဲရှုနေတဲ့ပုံကိုဆိုရင်သူ့အကြောင်းကိုကောင်းကောင်းသိတယ်သူဘာကြောင့်ထိုင်နေတယ်ဒါမျိုးသိတာပေါ့ဒါကြောင့်အရိယာအကြောင်းကိုအရိယာပဲသိတာအရိယာအကြောင်းပုရုဇဉ်မသိနိုင်ဘူးကတ္တာကပုရုဇဉ်တွေကအရိယာအကြောင်းပြောနေတော့ရှုပ်ရှက်ခက်ကုန်ရောပြီးတော့
ဥပမာကာမစိတ်ရှိတော့လေဖြစ်ချင်တာကိုဗျာမရှိဘူးဆိုရင်စိတ်ဝင်စားတော့ဆင်းရဲမဲ့ဆိုနေစိတ်မစောစိတ်ဝင်စားတော့ချမ်းသာမယ်ရှိမယ်ဆိုမှစိတ်ဝင်စားတာဒီလိုမျိုးရှိမှစိတ်ဝင်စားတဲ့ပုံကိုယ်တရားကမရှိဘူးလို့ပြောရင်တော့တွန့်သွားတယ်ဟုတ်ပြီမရှိဘူးဆိုတော့ဘာဖြစ်တာလဲဒါမရှိပြီမယ်ဟိုကတော့ရှိတယ်မလားဒါမျိုးစိတ်စစ်တတ်တာဟုတ်ဗျာအခုလည်းစိတ်တော့စစ်တာမရှိဘူးမဟုတ်ဘူးပြောတာတော်တော်ရှုပ်တယ်ပေါ့နော်ပြီးတော့နာဂေဇုနာဆိုတဲ့အတွေးခေါ်ပညာရှင်တဲ့ဦးဟာမူလမရယာမိကာကာရိကာဆိုတဲ့ကျမ်းကိုရေးလိုက်တယ်ပေါ့ဘုန်းကြီးတို့ဒီလိုနေတော့က chapter တစ်ခုနှစ်ခုသင်ပူပါတယ်တဲ့တိတ်ရှုပ်ထွေးတာပဲတဲ့နားမလည်ဘူးတဲ့ဟုတ်တယ်လေရှုပ်ထွေးကျမ်းစာဖွင့်ခဲ့တဲ့ကသူကညှင်းဆိုချက်ရှင်းမြုပ်နဲ့ဖွင့်လိုက်တာတဲ့ညှင်းဆိုချက်ရှင်းမြုပ်ကဖြစ်တာလည်းမဟုတ်ဘူးပြတာလည်းမဟုတ်ဘူးလာတာလည်းမဟုတ်ဘူးပြန်တာလည်းမဟုတ်ဘူးအဲ့လိုမဟုတ်တာရှင်းမြုပ်နဲ့ကျမ်းကိုဖွင့်ပြီးတော့သူပြတော့ဘာမှန်းကိုမသိဘူးတဲ့ dialectic အဲ့ဒီပညာရှင်စကားပညာရှင်မနာလဲတာတာမန်ပုဂ္ဂိုလ်ကတော့အာခင်ဗျပြောမနေပါနဲ့ဗျာကျွေးဆက်ရှိကျွေးလိုက်ပါပြည့်စက်ရှိပြည့်လိုက်ပါနားထောင်တာစိတ်ကိုညစ်ပါတယ်ဆိုတာပြောအဲ့ဒီကျန်ဖတ်ချင်းရင်စိတ်ဝင်စားရင်းနဲ့ central philosophy ဆိုတာဖတ်ကြည့်လိုက်ပါတဲ့မြတ်စွာဘုရားစီကနိယာထာရကြီးတဲ့မြတ်စွာဘုရားကယန္တာပုဂ္ဂိုလ်ကိုဥပပေစတိတန္တရာမဖြစ်တယ်လို့ပြောလို့မရဘူးဖြစ်တာမဟုတ်ဆိုရင်မဖြစ်ဘူးလို့လည်းပြောရမလားဆိုတော့မဖြစ်ဘူးလို့ပြောလို့မရဘူးတချို့ဖြစ်တချို့မဖြစ်လို့ပြောလို့မရဘူးလုံးဝမဖြစ်ဘူးလို့လည်းမဟုတ်ဘူးပြောလို့မရဘူးဟောလေးကိုထွက်လာတာပေါ့ဒါ dialect ပုံစံနဲ့ပြောတာပါတဲ့ဥပပိစတိနာဥပပိစတိဥပပိစတိစေဝနာသဥပပိစတိနေဝဥပပိစတိနာနာဥပပိစတိလေးချက်အဲ့ဒီလေးချက်နဲ့ပြောလို့မရဘူးဆိုတော့ဝိသကௌရကပြောတယ်အရှင်ဘုရားတဲ့အရှင်ဘုရားတရားနာလို့တပည့်တော်ငโกတွေကအရှင်ဘုရားပုံမှာခြင်ယူစေလေးရှိတာတော့ပျောက်သွားပြီတိတော့နားမလဲတော့အရင်ကခြင်ယူသေးတာတဲ့အခုရှင်ဘုရားတရားနာရှင်မကြီးဘုရားတော်မှာဝိသကௌရက तू ကကကသာတော်မိတာလေ तू မိတဲ့နှောင်းဝဖြစ်ပြီးတယ်လေအဲ့ဒါကြပြောမှာပေါ့ရှင်ဘုရားရေဘုရားတိရသနဲ့ဘာဖြစ်လို့တခြားမဖြစ်တာလေဆိုသူမိတာပဲကိုယ်ကဖြစ်မှာသူကကြိုက်မှာ哦မိတာတခြားဖြစ်တာတခြားဆင်းရဲမပြေဘူးလေခြေဖျားဘူးเนาะဟုတ်ကဲ့ဒီတိုင်းပဲအစကစိတ်ဝင်စားလို့ပါရဏဒေသနာတက်ပါတယ်တေခန့်ရောက်မှာစိတ်ညစ်ပြီးတော့တက်ရှင်စိတ်ကိုမရှိတော့ဘူးเนาะမကြည့်ဖျားဘူးတပြေတော့နားမလဲတော့ဘူးတဲ့အဲဖျားကပြောတယ်အေးဘယ်နားမလဲဘယ်နားလဲမလဲတဲ့မင်းရဲ့အတွေးတွေမင်းရဲ့ယူဆချက်တွေကတမျိုးအဲ့လိုမင်းရဲ့အသိဉာဏ်လေးနဲ့ဘယ်လိုလုံးမှနားမလည်ဘူးဆိုပြီးတော့မြတ်စွာဘုရားဥပမာတွေနဲ့ရှင်းပြတယ်တဲ့အေးပေါ့မင်းပဲနားလည်မလဲကွာတဲ့မင်းညံမင်းဒီနဲ့နားလည်စရာအကြောင်းမရှိဘူးတဲ့ဥပမာပြလိုက်သေးတယ်ကောင်းပြီတဲ့မင်းရှိမှမိဖို့တွေပို့ထားတယ်ဆိုပါစို့တဲ့အဲ့ဒီအချိန်မှာမိရှိတယ်ဆိုတာသိလားတဲ့ဟုတ်ပြီမိဖို့ထားတာကိုသိတယ်တဲ့အဲ့ဒီမိဟာဘာကြောင့်တောင်းနေတာလဲတဲ့ဘုရားမိဟာပေါ့နော်ထင်းတွေပါတွေထက်ထားလို့ပေါ့မိစားလောင်စားပေါ့ရှိနေလို့ပေါ့နော်မိစားလောင်စားရှိနေလို့တောင်းနေတာဟုတ်ပြီအဲ့ဒီမိတော်ကလေးကိုညှင်းလိုက်ပြီညှင်းလိုက်တဲ့အခါမှာအဲ့ဒီငိမ့်သွားတဲ့မိကလေးကိုဘယ်လိုပြောမလဲအရှိရောက်သွားတာလားနောက်ရောက်သွားတာလားတောင်းရောက်သွားတာလားမြောက်ရောက်သွားတာလားသို့မဟုတ်အထက်ရောက်သွားတာလားအောက်ရောက်သွားတာလားမင်းဘယ်လိုပြောမလဲအမမေးပြီလေ तू ကရှုပ်တယ်ပြောတာကိုရှုပ်တယ်ဆို तू ပြန်မေးပြီဘလို့မှပြောစရာမရှိတော့ဘူးငြင်းသွားတယ်လို့ပြောရမယ်မယ်ဒါကြတော့သူဟောပေါက်တယ်သူဟုတ်တယ်လေဖေကပြန်ရစ်ပြီလေရှင်းတော့တောင်မြတ်ရက်စင်မျက်နှာဘယ်သွားတာတော့မေးတဲ့ကောင်မငြင်းတယ်လို့ပြောလို့ရတယ်ဖေကဒီထက်ပိုပြောစရာမရှိဘူးငြင်းတယ်လို့ပြောရမယ်ဟိုရောက်သွားဒီရောက်သွားတယ်ဘလို့မှပြောလို့မရဘူးငြင်းတယ်လို့ပြောရတယ်တဲ့မယ်ဒါကြတော့သူကသိတယ်ဗျဒူလေဖေကပြောတယ်ကြတော့သူကရှုပ်တယ်နဲ့နားလုံးနဲ့အေးအဲ့လိုပဲဖေကပြန်တုတ်တယ်ရန်တာပုဂ္ဂိုလ်ဆိုတာရန်တာလို့တရဝါလို့ပြောဖို့ရရုပ်လုံးဝမရှိတော့ပါဘူးတဲ့တရဝါလို့ပြောလို့ရတဲ့ရုပ်တရဝါလို့ပြောလို့ရတဲ့ဝေဒနာသိညာသင်္ခါရဝิญလို့ခေါ်တဲ့အဲ့ဒီခန္ဓာ၅ပါးခန္ဓာ၅ပါးအကြောင်းပြုပြီးတော့တရဝါလို့ပြောတာရန်တာလို့ပြောတာအဲ့ဒီခန္ဓာတွေမရှိဘူးဆိုရင်ငြင်းသွားရင်ငြင်းတယ်လို့ပဲပြောရမှာတဲ့ဒီပြင်ပြောစရာဘာမှမရှိဘူးလေတဲ့အဲ့ဒါဥစဉ်တော့ခန္ဓာနဲ့တော်တော်တွေ့တာရန်တာပုဂ္ဂိုလ်သိသွားပြီဆိုရင်ဘယ်ရောက်သွားတာလဲနေရာနဲ့လာတယ်ဘလို့ပုံစံလဲ
ကန့်ချီကြံ့ကြံ့ဖက်ဖန်ကိုလူဘောမှာနေတဲ့ပုံစံတိုင်းဘယ်လိုရောက်သွားတာလဲဘယ်လိုပုံစံနဲ့လဲဘယ်လိုလဲပူးလို့ပူးပူလားရှိရှိလားဒါမျိုးဖြစ်သိကျင်တာမဟုတ်ဘူးမရှိဘူးပြောလဲဒါဆိုရင်ဘာမှမဟုတ်နဲ့တူတယ်ဖြစ်ကုန်ရောနော်အဲ့မှာမြတ်စွာဘုရားရတနာတို့မှာဟောထားတာရှိတယ်တဲ့ခီနံပုရဏံနဝနာတိတံပုံဝိရတစေတယတိကေဘဝတမေတေခီနပိစာအဝရိစန္ဒာနိဗ္ဗန္တိဒီရာယထာယံပတိဘောဒါကိုစဉ်းစားကြည့်ဘောတဲ့ခီနံပုရဏံကံဟောင်းလည်းမရှိတော့ပါဘူးတဲ့နဝနာတိတံပုံကံတက်လည်းမရှိတော့ကံဟောင်းဆိုတာအတိတ်ကပါလာတာကံတက်ဆိုတာပစ္စုပ္ပန်မှာလောက်ထားတာဟုတ်ပြီနော်ဦးဇင်းတို့ကချိန်ဆနဲ့သွားတာအတိတ်ကအကြောင်းတရားကြောင့်ပစ္စုပန်အကျိုးတရားဖြစ်နေတာပစ္စုပန်မှာအကြောင်းတရားရှိနေတဲ့အတွက်အနာဂတ်မှာအကျိုးဟာရှိလာအောင်မှာအနာဂတ်မှာရှိလာတဲ့အကျိုးတရားဒီပစ္စုပန်မှာကံအသစ်ခေါ်တဲ့အကျိုးအကြောင်းကိုလုံးနေလို့ဒါပေမဲ့ယန္တာပုဂ္ဂိုလ်များဒီအတိတ်ကပါလာတဲ့ကံလည်းမရှိတော့ဘူးပစ္စုပန်မှာလှုပ်ထားတဲ့ကံသစ်လည်းမရှိတော့ဘူးဝိရတစိတ်တာယတိကေဘဝသမေဘဝမှာတွေ့တာတယ်ဆိုတဲ့တဏလည်းမရှိတော့ဘူးဦးဇင်းမှာရှိတယ်ဒီဘွားလည်းတွေ့တာတယ်နောက်ဘွားလည်းတွေ့တာတယ်အိုးဘယ်လောက်ထိတွေ့ဆိုတန်တရာဆုံးနေဒီတွေ့တာနေဦးမှာဦးဇင်းမှာကျတဏရှိတာเนาะအခုရန်တာပုံမှာတဏမရှိဆိုတဲ့ကြောင့်ပြပြတာအော်ရီစန္ဒာတဲ့စန္ဒာတွေတဏဆိုတဲ့ဖြစ်နေတာတွေလည်းပဲတို့တဲ့ဖြစ်မလာတော့ဘူးစန္ဒာလည်းမရှိတော့ဘူးတဏလည်းမရှိတော့ဘူးကိုယ့်ကိုပြန်မေးကြည့်ဘာဖြစ်ချင်လဲပြောရင်မေးရင်လေပြောစရာအများကြီးပဲဒါပေမဲ့ကိလေသာကင်းစင်သွားတဲ့ပုံကမှာစန္ဒတဏလုံးဝမရှိတော့ဘူးခိနာဘီဇာဘဝမှာမွေးဖွားဖို့အတွက်မျိုးစီလည်းကုန်သွားပြီမျိုးစီမရှိတော့ဘူးအောက်တလေမွေးပေးတာဘာလို့လဲကံကံဆိုတဲ့မျိုးစီကဘဝဆိုတဲ့ခန္ဓာမွေးပေးတာကံကုန်သွားပြီဆိုတော့ဗျာမျိုးစီမှမရှိဘူးねဘာသွားဆိုင်မှာတော့ရှိရမလားတချို့ဒီစဘာဆိုင်မဲ့ပုဂ္ဂိုလ်တွေအာချင်းနေမကောင်းတဲ့အတွက်သူတို့မှာမျိုးစဘာမရှိတော့ဘူးမျိုးစဘာမရှိဘူးသူများစီမှာသွားချီတယ်ဟိုရတယ်မရှိဘူးစင်ဘာသွားဆိုင်မှာတော့ရှိမှမရှိတာဒီလိုပဲပေါ့နော်နိဗ္ဗာန်တိတိရာယထာယံပတိပောမိတော်ကလေးညင်းသွားတယ်လို့ညင်းသွားပြီဖြောက်နဲ့ပြောက်သွားတယ်ဘယ်ရောက်ပြောက်သွားတယ်ဘယ်ရောက်သွားလဲဘယ်ပြောက်သွားမှန်းလည်းမသိတယ်လို့ဘယ်ရောက်သွားမှန်းလည်းမသိဘူးအဲ့ဒီတော့ပြောချင်ဘယ်လိုပြောမလို့ဆိုတော့ညင်းသွားပြီလို့ပဲပြောလို့ရတာတဲ့ဘယ်မှာဖြစ်တယ်ဘယ်မှာတည်တယ်ဒါတွေပြောလို့မရတော့ပါဘူးတဲ့ဒီလိုဆိုလိုတာအဲ့ဒီတော့နိဗ္ဗာန်ဆိုတာလဲမှန်ပြီးတော့ကြည်လိုက်ပေါ့ဒါပဲလေဟိုလူကမြဲသလားမေးလို့ဘုရားရေရှည်ပြီးတော့ရှင်းပြနေရတာဒါပေမဲ့တဲ့ဘဝတဏရှိနေတဲ့ပုဂ္ဂိုလ်ကငြင်းသွားပြီဆိုရင်လန့်တယ်တဲ့မဖြစ်တော့ဘူးဆိုရင်လန့်တယ်ဘာလို့လဲဆိုတော့ဖြစ်ချင်တာကိုဟုတ်ကိုဗျာဒါကြောင့်ကလေးတွေမေးတာမလားနိဗ္ဗာန်မတော်တဆရောက်သည်ရှိတော့ဘလို့ပြန်ထွက်မလဲဆိုတာဘာဖြစ်လို့သူကကြောက်ဘူးတယ်လေဒီတော့မိဘတွေပြောတယ်နိဗ္ဗာန်မှာဘာမှမရှိဘူးတဲ့ဘုရားဘာမှမရှိရင်ဘာလို့မှာတော့ရှင်းရှင်းလေးဥစဉ်တို့မှာကြတော့ဖြစ်ချင်တဲ့တဏှာဖြစ်ချင်တဲ့ဆန္ဒတွေရှိနေတယ်။ဒါကြောင့်ပုံမှာပြောထားတယ်အော်ရီဆန္ဒဆန္ဒလည်းမရှိတော့တဏှာလည်းမရှိတော့ဘူး။ဒါဆိုဘာမှမဖြစ်လဲနေလို့ရတယ်။ဥစဉ်တို့မှာဆန္ဒရှိတဲ့တဏှာရှိတော့ဘာမှမရှိရင်မနေတတ်ဘူး။ဖြစ်ချင်တဲ့ဆန္ဒရှိလို့မဖြစ်တော့ဆိုရင်မဖြစ်တော့ဆိုရင်လန့်နေပြီတဲ့။ငါဘယ်တော့မှမဖြစ်တော့ဆိုတော့လူတွေကကြောက်လန့်ကုန်တာ။ဘာဖြစ်လို့ကြောက်လန့်တော့လဲဆိုရင်ဖြစ်ချင်နေလို့ကိုကြောက်နေတာ။ပြဒနာပဲเนาะအဲ့ဒီတော့ဘဝတဏမရှိတော့ဘူးဆိုတဲ့ပုံကုန်နေခန်းစားကြည့်ပေါ့တဲ့ဖြစ်ချင်းတယ်ဆိုတဲ့တဏမရှိတော့တဲ့ပုံကုန်နေဆိုရင်တိတ်ဝမ်းသက်စရာကောင်းတယ်ဖြစ်ချင်းတဲ့ဆန္ဒမှမရှိတာဘာမှလုံးစရာမလိုတော့ဘူးလေအဲ့ဒါလောက်မှလုံးစရာမလိုရင် तू မစင်ရဘူးလားဗျာပြဒနာเนาะဒါဘာဖြစ်လို့တုံးဆိုတော့တဲ့ဟိုအုံးမှာနာအုံးမှာသေအုံးမှာကိုတဲ့မဖြစ်တော့ဘူးဆိုမှအိုရာနာရာသေးတာလွတ်မှာဟုတ်တယ်လေမွေးရင်ဒီမှာပဲမမွေးရင်မသေးဘူးလေမသေးခြင်းဘူးလားအမွေးနဲ့ရှင်မြတ်ဒီကမမွေးခြင်းဘူးကိုကမမွေးခြင်းပြောနေမရဘူးကိလေသာမရှိမှကံကုံမှအဲ့ဒါကိုပါခေါ်ပရိနိဗ္ဗာန်စံတယ်လို့ခေါ်တာငြိမ်းသွားတာအဲ့ဒီနေ့ကိုမြတ်စွာဘုရားကအဲ့ဒီအကိဝိသသုံးမှာရှင်းပြထားတာတဲ့အခုဥပတိဝါကိုလည်းပဲအဲ့ဒီမိတော်ကနေရှင်းပြီးတော့အေးသရဝါလို့ပြဉ္ညာဖို့အတွက်ရုပ်ဆိုတာလည်းမရှိဘူးနာမ်ဆိုတာလည်းမရှိဘူးဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့
နန်တရားလည်းမရှိဘူးမရှိတော့ရင်ဘာနဲ့ပြောမှာတော့ကွာပြောစီရအချက်လေးတွေအလုံးကုန်သွားပြီတဲ့အထင်ကတ္တသနာပမာဏမတ္တိတိုင်းတာပြားเสียဘာမှမရှိတော့ပါဘူးဩဒီတော့ကြင့်ပြီးတော့သွားပါမယ်တော်ပြီကွာအဲ့လိုမဟုတ်ဘူးသူကတေဥမာလာပြီးတော့တကယ်ရောမြေဥမာလာဆိုပါစို့တဲ့နော်အကောင်လုံးခန္ဓာရှိရင်တိုင်းတာပြလို့ရတာပါပဲတဲ့ဝေဒနာရှိရင်တိုင်းတာပြလို့ရတယ်လောဘဒေါသစားတဲ့အရာတွေရှိနေမယ်ဆိုရင်တိုင်းတာပြလို့ရတယ်သတ်မှတ်လို့ရတယ်ယေနနံဝိဇုံတန်တတနတိသူမှဘာနဲ့ပြောမလဲပြောလို့မှမရတော့တာပြောစရာမရှိတော့ပါဘူးဩကိလေသာကင်းသူရဲ့အကြောင်းကိုကိလေသာများသူဟာပြောနေတာကိလေသာကင်းသူရဲ့ဘဝကိုကိလေသာရှိသူဟာနားလည်မှာတော့မဟုတ်ရှင်ပြရဲ့နားမလည်ဘာလို့လေးလာနေတာတော့အော်ဒီလိုမျိုးနားလည်ရခက်လောက်အောင်ကိုငြိမ်ချမ်းတဲ့ငြိမ်ချမ်းမှုရနိုင်တယ်ဆိုတာကိုသိစေတယ်တားတယ်မကောင်ကိုလည်းလုပ်ရင်ရနိုင်တယ်ဆိုတာကိုကတီးတော့တာလုပ်ချင်စေပောက်တာပေါ့ဗျာပေါ့ပေါ့တော့မသိဘူးပေါ့နော်အခုဘုန်းကြီးတို့တွေလူလို့ပြောတာရုပ်ခန္ဓာကြီးပြောနေတာတဲ့ဝိညာဉ်ကြီးပြောနေတာသင်ညာကြီးပြောနေတာခန္ဓာ၅ပါးကြီးပြောနေတာအဲ့ဒီသဘာဝတရားတွေအကုန်လုံးပြည့်စုံသွားပြီမရှိတော့ဘူးဆိုရင်တမုဟတာဝါဒပဋ္ဌပိတ္တပိပြောเสียစကားနဲ့កုံသွားပြီပေါ့တဲ့စကားပြောလို့ရတဲ့အချက်တွေကိလေသာတွေကံတွေခန္ဓာတွေအကုန်កုံသွားပြီဆိုတော့ဘာနဲ့ပြောမှာလဲပြောเสียမရှိဘူးပေါ့အဲ့ဒီတော့ဘာနဲ့မှပြောလို့မရဘူးဆိုရင်စကားလုံးနဲ့ဖော်ပြเสียမရှိဘူးလေကွယ်တဲ့ဖျားမှုလို့ဒါပဲစိတ်ရှိလက်ရှိနဲ့ရှင်းပြနေတာနော်အဲ့ဒီတော့စကားလုံးနဲ့ဖော်ပြခြင်းရင်ဘယ်လိုဖော်ပြမလဲဆိုတော့ပြိနေဘူးတော့မင်းသိပြောခြင်းတယ်ဆိုရင်တော့ငင်းတော့ပြန်ပြောပါဘယ်ရောက်သွားလဲပြောစရာမရှိဘူးဘာဖြစ်တယ်ပြောစရာမရှိဘူးဘာတွေငိမ့်တာတုံးဆိုကိလေသာငိမ့်တယ်ခန္ဓာငိမ့်တယ်ငိမ့်သွားတဲ့မိတော်ကလေးကိုဘယ်လိုပြောမလို့ဒီမိတော်ကလေးဟာငိမ့်ပြီဘယ်ရောက်သွားတယ်လို့ပြောလို့မရဘူးငိမ့်တယ်လို့ပဲပြောရမယ်ငိမ့်တာကောင်းလားမကောင်းလားဆိုတော့မငိမ့်ဘဲနေရင်ဒုက္ခရောက်တာကိုသိမှငိမ့်တာကောင်းတယ်ဆိုတာထင်မှာမငိမ့်လို့အရာသာရှိနေတဲ့လူကဘရော့မှာငိမ့်တာကြိုက်မှာမဟုတ်ဘူး။ဟုတ်တယ်လေ။လောဘရှိသူဟာလောဘกินကြောင်းသူပြောမကြိုက်ဘူး။ तू อ่ะချင်းနေတာလေ။ချင်းနေတဲ့လူတရားကိုဖြတ်ဖို့လမ်းဖွဲ့ဖို့ပြောကိုယ်ရှင်းသူလောက်တာ။ဒီတိုင်းပဲမုန်းတဲ့ပုံကိုတရားကိုချစ်ဖို့ပြောကိုယ်နဲ့ရှင်းသူပဲ။မင်းကွာမင်းအာဃာတလျှော့လိုက်။မေတ္တာထားပြီးတော့မချစ်လိုက်။သူမုံနေပါတယ်ဆိုပါမှာလက်မခံဘူးဒါပဲခြိုက်တယ်လို့သူပြောပြောတယ်လို့ချမှာသူကမုံနေတာလीနော်အဲ့ဒါကြောင့်ပြောတာတိတ်ခက်တာတိတ်ခက်တာနော်ဒါကြောင့်တရားချစ်ခင်သူတော်စင်အပေါင်းတို့အခုရှေ့ကထားတဲ့မြတ်စွာဘုရားကဥပဒေဝရဲ့မိကုံးကိုဖြေးလိုက်တယ်အာကိဉ္စညာယတနာသမဘတ်ကိုရရှိထားတဲ့အစဉ်မြင့်တဲ့တမာတိစွမ်းတွေရှိနေတဲ့ပုံကိုတူကိုဥပဒနာဉာဏ်အစဉ်စဉ်ရှုပုံရှုနေတဲ့ဩဃဆိုတဲ့တန္တရာကိုဖြတ်ကျော်မနည်းလမ်းကိုမြတ်စွာဘုရားပေးလိုက်တာသူသဘောကျပြီးအဲ့ဒီပုံကိုကြီးဟာငโกကလေးကတမာတိစွမ်းတွေရှိနေပြီသားဆိုတော့ဥပဒနာဘက်ကိုဥလှဲလိုက်တာနဲ့တပြိုင်နေတယ်သူတရမှာရှိနေတဲ့ကိလေသာအာတဝါတွေကတစ်စင်းမတစ်စင်းကုန်သွားလို့နောက်ဆုံးမှာအရတမရတဖို့ရောက်ပြီးတော့ရဟန္တာဖြစ်သွားတာသူရနာပြတာကိစ္စမရှိဘူးကိုမလေးကောင်းဘူးပဲသူမေးတယ်မေးခွန်းနေနားမလဲတာနဲ့လေသူတပည့်တဲ့ဒူးတဲ့ရနာပြပြီးတော့ယသိအသွင်ကနေရနာအသွင်ရန်တာရန်အသွင်ရပ်ပြီးတော့မြတ်စွာဘုရားကိုယုသိလေးစားစွာလက်အုပ်ချီမရှိခိုးပြီးတော့နေနေကြတာတဲ့ဒါကြောင့်ဥပဒေဝအမေကိုဖြစ်ချင်းဆိုတဲ့တရားဒေသနာဒါဒီနေ့ပြီးသွားတဲ့ပုံစံပေါ့နော်ဥပဒေဝမေးတာတော့မြင်မြန်စစားမဟုတ်ဘူးဒါပေမဲ့တော်တော်လေးရှုပ်ထွေးတယ်မဖြစ်တော့ဘူးဆိုတာလုံးဝမဖြစ်တာလားဟုတ်ပြီတကယ်ရောမြင်သလားချင်းချင်းဖက်မှန်မေးတာနော်ချင်းချင်းဖက်မေးတတ်တယ်ဒါကြောင့်မို့ဘီဖာထုကကောင်းနေနေစားတတ်တယ်ဗျဒါကြောင့်မို့ဖာထုပေးထားတာပေါ့မလေးဖဝန်လေးမှရှားထားပြီဆိုတော့ဖာထုကလည်းလွယ်မထင်တာပဲနေဗျာဒုတိယဆင်းဒုတိယလှေကတိုင်ပုံသတိထားတယ်တတိယဆင့်တတိယလှေကတည်းကပုံသတိထားရတယ်။ချောကြံပုံနာတတ်တာကိုဒါကြောင့်ပေါ့စားစားချင်းတော့လွယ်တာပေါ့။နင်းနဲ့တော့ခက်လာတာပဲလေ။နော်
အခုပါရဏဒေသနာပိုင်းခွန်အနန္တယတိအမေကိုဖြေဆိုခြင်းချိန်ရှိတော့နေသွားတာပေါ့နော်ပြီးတော့လည်းဤတော့တာပဲပြတဲ့တာရှင်ပြရဲ့အစကမှဒီတော့နားထောင်ခြင်းစိတ်ရှိသေးတာခုနားထောင်ခြင်းစိတ်မရှိတော့ဘူးဝိသကောတာဘုရားကိုရှောက်လို့နော်ဗုဒ္ဓမြတ်စွာရဲ့မျက်မှောက်တို့ရောက်ရှိလာတဲ့ပါရိပုဏ္ဏရဲ့တပည့်16ရောက်တဲ့ကပေါ့နော်ဒီကနေ့ခုနှစ်ယောက်မှဖြစ်တဲ့အနန္တယတိဘုရားကိုမေခွန်းမေးမယ်ပေါ့နော်အားလုံးဟာသူတို့ရဲ့ရင်တွင်းတန်တရားမရှင်းလင်းတဲ့အချက်တွေနဲ့ပတ်သက်တော့မေးကြတာကြီးပဲတဲ့ရှေးကလူတွေမေးတာတော့သူတို့မရှင်းတာမေးတယ်လေအခုသူမေးမှာသူမရှင်းတာမေးမှာဒါပေမဲ့အိုးစရာကောင်းတာရှေးကလူတွေမေးတာဝင်မလျှောက်ဘူးနားထောင်ပြီးတော့ညိနေတယ်အဲ့ဒါရှေးကပျော်ပျော်ပျော်ဟော်ဟော်သွားတဲ့တရားကိုနိုင်တဲ့ကိုသူတို့ညာရင်မမသိရင့်နေတာနော်အခုသူလှည့်ကြတော့သူမေးတော့မှာပေါ့နော်မိကုံးတွေအားလုံးခြုံပြီးကြည့်မယ်ဆိုရင်တော့အကုန်လုံးအိုးခြင်းနာခြင်းကလောကိမဲ့လမ်းစဉ်ကိုသိခြင်းတဲ့မိကုံးကြည့်ပါပဲအိုးနာသေးရဒုက္ခပေကလွတ်တဲ့နေရာဆိုတာပါရလို့ခေါ်တဲ့ဟိုဘက်ကမ်းပဲရှိတယ်ဒီဘက်ကမှမရှိဘူးဟုတ်တယ်ဒီဘက်ကမှအိုးနာသေးရှိမယ်ဟိုဘက်ကမှမအိုးမနာမသေးရှိမယ်ဒါမဲ့ဘာကိုဖျက်ရမှာလဲဩကာလိုင်းတွေကိုဖျက်ရမယ်နော်သက်ကာယကိုဒီဘက်ကန်လို့ခေါ်တယ်သက်ကာယနိရောဓဖြစ်တဲ့နိဗ္ဗာန်ကိုကြတော့ဟိုဘက်ကန်လို့ခေါ်တာပေါ့နော်သက်ကာဆိုတာထင်ရှားရှိတဲ့ခန္ဓာ၅ပါးကိုပြောတာသက်ကာယဒီဘက်ကထင်ရှားရှိတဲ့ခန္ဓာ၅ပါးကိုသက်ကာယဒိဋ္ဌိလိတ္တလည်းသက်ကာယဒိဋ္ဌိဆိုတာခန္ထင်ရှားရှိတဲ့ခန္ဓာ၅ပါးကိုထင်ရှားမရှိတဲ့ငါတို့ရောယောက်ျားမိန်းမအမေအဖေဆိုတဲ့နာမည်နဲ့သွားကပ်ပြီးတော့မှားယွင်းတဲ့ယူဆကိုသက်ကာယဒိဋ္ဌိလို့ခေါ်တယ်ဟုတ်ပြီနော်သက်ကာယဆိုတာဒီဘက်ကခန္ဓာရှိတာသက်ကာနိရောဓဆိုတာခန္ဓာမရှိတဲ့ဟိုဘက်ကအဲ့ဒီတော့ဟိုဘက်ကနဲ့ဒီဘက်ကဘာထူးတယ်လဲဆိုတော့ဒီဘက်ကမှာသက်ကာယခန္ဓာရှိနေတယ်ဟုတ်ပြီနော်သက်ကာဆိုတာခန္ဓာပြောတာခန္ဓာရှိနေတဲ့အတွက်ကြောင့်ဇာတိဇရာပြာတိမရဏဆိုတာဒီဘက်မှာရှိနေတာပေါ့ဒီဘက်ကနေတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဘယ်ပုဂ္ဂိုလ်မှာအိုခြင်းနာခြင်းသိခြင်းဆိုတဲ့ဘိဒုက္ခကလွတ်တဲ့မရှိဘူးခန္ဓာရှိနေလို့အဲ့ဒီအိုခြင်းနာခြင်းသိခြင်းဆိုတဲ့ဘိဒုက္ခလွတ်ဖို့အတွက်ဟိုဘက်ကပူရမှာအဲ့လိုကူတဲ့အခါမှာတဲ့စီသွားစေရအမိမရှိဘဲနဲ့အင်မတန်ကျေပြောတဲ့ဟိုဘက်ကအလံဝေးကွာတဲ့ဟိုဘက်ကကိုကူးစေရကလေသင်ဖို့မရှိဘဲနဲ့ရောက်ဖို့မဖြစ်နိုင်ဘူးအလယ်မှာအလွန်အန္တရာယ်များပြီးတော့ကြော့ပြတ်ဖို့ခက်ခဲတဲ့ရေအရင်တွေကတက်သွင်းသွင်းစီးနေတာဘေးရန်အန္တရာယ်တွေကလည်းပဲတိတ်များတာဟိုဘက်ကန်ကိုကူးဖို့ကြိုးစားနေပဲအသက်ပျောက်သွားနိုင်တယ်အဲ့ဒီတော့ဒီဘက်ကန်မှာဆက်နေမယ်ဆိုရင်လည်းပဲအိုနာတိဒုက္ခတွေနဲ့ပဲတဝဲလဲလဲဖြစ်ပြီးတော့အဆုံးသတ်ပြီးဒီဘဝကထွက်လန့်ရှိမှာမဟုတ်ဘူးဒါကြောင့်ဟိုဘက်ကန်ဘယ်လိုကူရမလဲဆိုတဲ့နီလန်ဩကဆိုတဲ့ရေပြင်ကြီးကိုဘယ်လိုလုပ်ပြီးတော့ဖြတ်မလဲအဲ့ဒီဖြတ်ဖို့နီလန်ကဗုဒ္ဓမြတ်စွာပွင့်လာမှာတရားတဲ့နီလန်ဒါသစ္စာပဲဒါကြောင့်ဘုရားရှိရှိမရှိရှိဒါနာရှိသီလရှိသမထရှိဝိပဿနာမရှိဒါဆိုခန္ဓာမရှိဘူးလားရှိတယ်ခန္ဓာရှိတာမှန်ပေမဲ့ဝိပဿနာဉာဏ်မကနိုင်တာဒါဆိုရင်ဘုရားပွင့်မှာဘာလို့သိတာလဲတမ္မာတံဗုဒ္ဓလေဒုက္ခသမုဒယနိရောဓမဂ္ဂဆိုတဲ့သစ္စာလေးပါးကိုဆရာမကူပဲနဲ့ကိုတော်တန်သိနိုင်တဲ့ပုဂ္ဂိုလ်တရားလောကမှာပေါ်လာတဲ့အချိန်ကစပြီးတော့သူသိတာပြောနေတော့အော်ဟုတ်သားပဲအော်ဟုတ်သားပဲတခါကြရင်လေဘယ်လောက်ထိလဲဆိုရင်ကိုယ်မှရှိတာမသိတာပြောပြမှာပါဆိုတော့ငငယ်ရဆိုရင်ဟိုးတွေအဟိုးတွေလေစေးတန်တောက်တယ်အခုကစေးလေလို့မဟုတ်ဘူးစေးတန်တောက်တယ်အာတခါကြရင်လေခိုင်းမှစေးတန်ထိုးပြီးတော့စေးတန်ပျောက်တယ်ဆိုတော့ရှားနေတာမျိုးအဲ့ဟိုလူရန်ဒီလူရန်မာစီတာမင်းတို့ဆောတာလားဗန်းမဟုတ်ဘူးဖိုးဖိုးခါမှထူတာအော်ဟုတ်သားပဲကန့်ကြည့်ရှိတာမှန်ပေမဲ့တတိမထာအတိမပွားရင်မသိနိုင်ဘူးဒါကြောင့်ပြောသူတရားတော့ပေါ်ဖို့လိုဖို့လိုအပ်တာဒီတိုင်းပဲသက်ကာခေါ်တဲ့ခန္ဓာ၅ပါးဒီခန္ဓာ၅ပါးလူတိုင်းရထားတာဆိုတော့ဂရုမစိုက်ကြဘူးလေဘုဆိုတော့ဂရုစိုက်တယ်ဆိုတော့အလှပြင်တာပဲရှိတာအသက်ရှိနေတာပဲရှိတာယောဂကိအောင်ပဲလုပ်တာမိုးအောင်မနာမသိအောင်လုပ်တာမဟုတ်ဘူးနော်ဒါဘုရားပွင့်မှာတည်ရတဲ့နီလန်။အိုးယခင်တုန်းကတော့ဒီဘက်ကမှာပဲတန်ត្រာလွတ်တယ်လို့ထင်ပြီးကြိုပန်းအားထုတ်နေကြတာ
ဒီဘက်ကမှပဲလွတ်လန်းကိုရှာနေကြတာဘလို့နည်းနဲ့မှမတွေးနိုင်ပါဘူးတဲ့နောက်ဆုံးဒီဘက်ကမှပဲအကောင်ဆုံးသမထကျင့်စဉ်တွေကျင့်ပြီးတော့ဒီဘက်ကမှပဲဒီသန္တရာဝတ်ကနေလောရလုံးကြောင့်ကိုရှာကြတာအတော်တန်ကြောင့်ဘဝတွေကိုမေ့သွားလောက်အောင်ဆင်းရဲဒုက္ခတွေကိုမေ့သွားလောက်အောင်ဘဝတစ်ခုမှာအချိန်ကြာကြီးနေရတော့ပိုရမယ်လို့မထင်ဘူးနားရမလို့မထင်ဘူးသိရမယ်လို့မထင်ဘူးဟုတ်တယ်လေကဘာပေါင်း8,400ထိကြာသွားရင်သိဖို့တော့မိတ်နေတတ်တာမျိုးအခုကြည့်တတ္တန်85နှစ်တော့နေရမယ့်ကာလမှတောင်မှဒီတိုင်းနေရင်သိရမှာကိုမေ့နေတာတရားသဘောနဲ့စဉ်းကျင်ဩငါလေးမနေ့ကလည်းသိနေတာပါပဲလားတတိလေးဝင်လာမှအတိလေးဝင်လာမှနှုတ်မဆင်သိရမယ်လို့ကိုမထင်တာဒါကြောင့်လူမတ်ကြီးတွေကပို့ပို့မိုက်နေကြတာပေါ့သူတို့မသိဘူးလားချိန်တယ်လို့လို့တော့သူတို့လည်းသိမှာပဲမသိတဲ့လူမရှိဘူးဒါပေမဲ့လေနေရမှာကိုတွေးလိုက်တော့သိရမှာကိုမေ့သွားတာဒါတော့85နှစ်တော့လူသက်ကအသက်တစ်ထောင်ပြားသားနေရင်ဆိုဥစ္စာလေးစားကိုရှိမှာပေါ့ပြဿနာအပေါင်းဆုံးနဲ့ကြုံပြီးတော့လေပဲပြည့်ပြည့်အမှန်တိမဟုတ်နော်ထာဝရတည်မြဲတည်မြဲနေပြီလို့ယုံကြည်ယူဆလောက်တဲ့ဘဝတမေတမောချင်းငြိမ်းချမ်းစွာနေပြီတဲ့အခါမှာနောက်ဆုံးရောက်တော့ကိုမလိုချင်တဲ့အဖြစ်ဆိုးတွေနဲ့ပြန်ကြုံရတာပါပဲတဲ့။ဘာလို့လဲ။သေခြင်းတရားနဲ့ကြုံရတာ။မထင်လိုက်ဘူးလေ။ဒါကြောင့်မို့အခုသေနေတဲ့ပုံစံကြီးလိုက်။သေမယ်လို့ထင်တဲ့အချိန်မှာသေသွားတာမဟုတ်ဘူး။ဒီမှမထင်တဲ့အချိန်မှာတည်သွားကြတာပဲနေဖို့သာကြိုးစားကြတာတည်ဖို့ကြိုးစားတာတရားမှမရှိဘူးဘာဖြစ်လို့တည်မယ်လို့ကိုမထင်တာကိုရှိမှတရားတည်တယ်အော်လူဆိုတည်တတ်တာပဲဒီတော့ပဲဒါသူတည်တာလေငါနေရာအုံးမှာဒီလိုပဲတွေ့တာအဲကြောင့်မိတ္တိဖြစ်နေတာပေါ့နော်မနေ့ကပြောခဲ့တဲ့အာခိဇံယတနာဇံရသွားတဲ့ယသိပဲကြည်ပေါ့တဲ့အာခိဇံယတနာဇံ ਨੇ အာထုတ်ပြီလို့ရှိရင်ပေါ့နော်အဲ့ဒီဇံရဲ့ဆွမ်းအား ਨੇ ဒီဘက်ကမှရှိတဲ့အလွန်မြင့်မားတဲ့အာရှန်ယန္တနာဘုံကိုသူရောက်သွားနိုင်တယ်။ဒါမှမဟုတ်မရောက်တော့ဘူးလေကိုကတော့နိဗ္ဗာန်ရောက်သွားတာပေါ့နော်။ဘုရားနဲ့မတွေ့စဉ်ရောက်သွားမှာ။ဘုရားမြတ်စွာလောင်းလျာအားတစ်ချိန်လုံးကသမထချင်းစဉ်ကိုသင်ပြပေးတဲ့အာလာရကာလာမဟာအခုချိန်မှာအာရှန်ယန္တနာဘုံမှာရှိနေတယ်။အဲ့ဒီဘုံမှာသူရဲ့တက်တန်းဟာမာကတ်6,000၊ကဘာပေါင်း6,000နေရာမှာနော်။သူဟာအသက်ရှည်မှာပဲ။တမိတမောကြီးအဲ့ဒီမှာနေရမှာလူလောကမှာဖရာအဆူဆူပွင့်ပေမဲ့လို့သူကသိနေစမ်းမရှိပါဘူး။ဒါပေမဲ့သူ့မှာဆင်းရဲနေသလားဆိုတော့ဆင်းတော့မဆင်းရဲဘူးပေါ့တဲ့။အင်မတန်မှငြင်းရတဲ့ဘဝတစ်ခုကိုသူကရနေတာ။ရောက်သွားပြီမဲ့လို့သူ့မှာတေမျိုးစီလေးကမကင်းသေးပါဘူးတဲ့။ဟိုမျိုးစီနာမျိုးစီကမကင်းပါဘူး။ဘာဖြစ်လို့ဆိုတော့သူ့ရလိုက်တာကအာကိစင်ညာယတနာဇံတဲ့။အဲ့ဒီအာကိစင်ယတနာဇံနဲ့ရှင်တွဲလာတဲ့နာမကာယလို့ခေါ်တဲ့ mind body ကသူ့မှာရှင်နေသေးတာတဲ့အဲ့ဒီ mind body ဟာထာဝရပြောင်းလဲနေတဲ့အရာကြီးဖြစ်တော့နောက်ဆုံးကြွရွေးသွားမှာပါပဲနောက်ဆုံးလုံးဝရွေးသွားတဲ့အခါမှာဒီဘက်ကမ်းမှာပဲပြန်ပြီးတော့ကြားလာအောင်မှာပဲကြားဖို့မှာပေါ့ပြင်မာတဝင်းဝင်းဝယ်စခြင်းမှာတရှုပ်ရှုပ်ဆိုတာအချိန်ကြာကြီးစိတ်ဆင်ခံစားလို့ဒီဒုက္ခမျိုးငါတို့မကြုံရဘူးလို့မထင်လိုက်လေနဲ့ဒီတိုင်းပဲအပေါ်မှာကြာရည်နေရလို့ငါတို့ဒီဒုက္ခမကြုံဘူးလို့မထင်ရလိုက်လေနဲ့ကြုံတတ်တယ်။ကြုံနေချင်းကြမှာနောင်တရတာသိနောက်ကျသွားတတ်တယ်ဗျ။နော်။ဖြစ်တင်လိုက်တယ်ဒုံမြန်ကြီးကအရှိန်ကုန်လို့ရှိရင်မြေပြင်ပြန်ကျလာသလိုပြန်ကျလာမှာပါပဲ။မြေပုံပြန်ကျလည်းပဲအပေါ်ဘလောက်တက်သွားနောက်ကျရင်မြေကြီးကပြန်ကျတာပါပဲ။ဘလောက်ကြာကြီးကောင်းရင်မှနေနေနောက်ဆုံးဒီပြန်ရောက်လာမှာပါပဲတဲ့။တနေ့ကျရင်အဲ့ဒီကာလာအာလာရကာလာမဆိုတဲ့ယသိကြီးဟာဒီလောကကြီးမှာပြန်ပေါ်လို့ပြန်ပေါ်လာအောင်ပါပဲဒါပေမဲ့အတော်နဲ့သူ့တော့ပေါ်လာမှာမဟုတ်ဘူးကဘာပေါင်း6,000ဟုတ်ပြီသူရောက်နေတာဒီဘက်ကမ်းမှာဆိုပေမဲ့လို့အန်ဒရယ်တွေနဲ့အလွန်အလှန်ဝေးပြီးတော့လူတွေမှာကြုံတွေ့နေရတဲ့ဒုက္ခမျိုးတွေနဲ့အလှန်ဝေးပြီးတော့အလွန်ငြင်းငြမ်းတဲ့ဘဝတစ်ခုသူကရနေတာတဲ့ဒါပေမဲ့အဲ့ဒီအလွန်ငြင်းငြမ်းတဲ့ဘဝဟာထာဝရလားဆိုတော့မဟုတ်ပါဘူးတဲ့အရှိန်ကုန်သွားတာနဲ့ဒီပြန်နဲ့အောက်ကိုပြန်ရောက်လာအောင်မှာပါပဲတဲ့အဲ့ဒီတော့စိတ်မချရဘူးဒါဥစဉ်တို့သတိပေးနေတာဘလောက်ပဲကံကိုကောင်းအောင်လုပ်တာလုပ်တာဘလောက်ပဲဒုက္ခနဲ့ဝေးတယ်လို့ဆိုဆိုဒုက္ခရောက်စေတဲ့ခန္ဓာရထားတဲ့ပုဂ္ဂိုလ်ဟာတစ်ချိန်ကျရင်ဒုက္ခရောက်တာပါပဲလို့ပြောတာနော်
ဒီဘက်ကန်းကအခုသူဟိုဘက်ကန်းမှမရောက်သေးတာတဲ့အဲ့ဒီတော့ဟိုဘက်ကန်းမရောက်သေးတဲ့မြတ်ဒုက္ခတွေကိုတနေ့ကျရင်ပြန်ကြုံအောင်မှာပါပဲတဲ့ဒါကြောင့်ဟိုဘက်ကန်းရောက်ဖို့ဆိုတာအလွန်အင်မတန်မှအရေးကြီးပါတယ်တဲ့အဲ့ဒီဟိုဘက်ကန်းရောက်ဖို့နိလန်းတွေကိုမြတ်စွာဘုရားဟောတာကိုပါရယနာနိဗ္ဗာန်ရောက်ကြောင်းပေါ့နော်နိဗ္ဗာန်လမ်းပြပေါ့အဲ့ဒီဟိုဘက်ကန်းကိုဘာနဲ့သွားမလို့ဆိုတော့တဲ့ဗုဒ္ဓမြတ်စွာဟောထားတဲ့မဂ်ဂင်10ပါးဆိုတဲ့ဖောင်းနဲ့ပဲသွားပါဒါပဲဘာမှလောက်เสียမရှိဘူးဒါပဲရှိတယ်မဂ်ဂင်10ပါးဆိုတဲ့သင်္ဘောတော်ကြီးယင်မြန်တော်ကြီးကိုစီးပြီးတော့ဟိုဘက်ကန်းသွားကြတယ်ရင်မပါဘဲနဲ့သွားလို့တော့မရဘူးဆိုလိုတာကဘာအချင်းမှမချင်းပဲနဲ့တော့မိုးရမနာမတရားမရောက်ပါဘူးလောကမှာလူတွေအမျိုးမျိုးဗျဘာမှလုံးဆံမလို့နဲ့ယုံကြည်ုံနဲ့ရောက်သွားတယ်ဆိုတာရှိတယ်ဗျဒါကတော့သူတို့ယုံကြည်ယုံကြည်တာပေါ့နော်ဦးဇင်းတို့တော့တော်တော်လက်ခံခတ်သွားတယ်ဘာဖြစ်လို့လဲဆိုတော့ဆင်းရဲဖို့သာဘာမှလုံးဆံမလို့တာလေချမ်းသာဖို့ကလောရတာပဲထိပွားဖို့တော့မှဘာဖြစ်လဲထိရထိုးရသေးတာမျိုးမထိုးသေးတဲ့ထီကဘလို့ပေါက်မှာတော့ဘယ်သူကလာပေးမှာတော့အာမင်းမထိုးဘဲနဲ့ထီပေါက်နေတယ်မင်းယူနေလို့လားပြောခံရမှာဒီတိုင်းပဲချမ်းသာဆိုတာလုံးမချမ်းသာတာလွန်မြောက်တယ်ဆိုတာလေကိုကလွန်အောင်ရုံမှလွတ်တာဒီတိုင်းလေးအချိုးတက်မှနေအချိန်တိုင်းလောသွားလိမ့်မယ်မထင်းတဲ့အချိန်တိုင်းကြာလာတော့ကြွားသွားလိမ့်မယ်လွန်အောင်သာပြေးအဲ့တော့မပြေးဘဲနဲ့လွတ်တယ်ဆိုတွေးနေတတ်တာမျိုးစိတ်ကိုသိမ့်မရင်နဲ့ဘောဆိုစကူရင်မဟုတ်ပါဘူးလက်တွေ့ပါနော်အဲကြောင့်မကင်ရှိပါစီဖို့မမေ့နဲ့ဒါကြောင့်လည်းရင်စီးပြီးတော့သွားကြတယ်ရင်စီးတယ်ဆိုတာတင်ဆက်ပြီးတော့ပြောတာပါတဲ့သမထအကျင့်ဥပဒနာကျင့်တွေကိုကျင့်ကြံကြဖို့အားထုတ်ပြီးတော့သွားကြမှာပေါ့တဲ့ရှင်းတယ်နော်မိုးရမနာမတရားသွားဖို့တဲ့ဒါနနဲ့မရဘူးနော်သီလနဲ့မရဘူးခပ်ပေါ်ပေါ်တော့မလောက်ကြနဲ့ပေါ့လေခပ်ပေါ်ပေါ်မလောက်ကြနဲ့ကိုယ်ကိုယ်တိုင်ပေါ့နေတယ်ဆိုရင်စိတ်ချသူများလည်းပေါ့ပါပဲမယုံမရှိနဲ့လေဟင်းကိုကိုကခပ်ပေါ်ဝချက်တိုင်းစမတွေ့ချက်ကြည့်ကိုမြည်လဲပေါ့တာပဲသူများမြည်လဲပေါ့တာပဲဘာမှထူချမ်းဖို့မရှိဘူးတူတူပဲကိုကိုယ်တိုင်ပေါ့မှာတော့ဗျာပြောမနေနဲ့တော့နော်တနည်းအားဖြင့်ပြောမယ်ဆိုရင်လည်းအမေကင်ရှစ်ပါးจิตတရားဆိုတာဘာလို့ဆိုတော့သီလကျင့်စဉ်တမာတိကျင့်စဉ်ဥပဒနာကျင့်စဉ်ဒါထပ်ပြောပေးတာပါပဲနော်သမောသီလသမာဓိပညာပေါ်တယ်အဲ့ဒီကျင့်စဉ်တစ်ခုကိုချင်းချင်းချင်းကိုအားထုတ်ပြီးတော့သွားတာအဲ့ဒီရင်ကိုစီးသွားတယ်လို့ဆိုလိုတာပါပဲကျင်တာကိုပြောတာတော့ဒီတိုင်းမရဘူးရင်မစည်းဘဲနဲ့တော့ဟိုဘက်ကိုမရောက်နိုင်ဘူးမရောက်ရင်ဒီအန်ဒရွိုက်တွေကမလို့မရောက်နိုင်ဘူးလို့ဆိုလိုတာဒါကြောင့်ဟိုဘက်ရောက်ရေးဟာအင်မတန်မှအရေးကြီးတော့ရောက်ရေးအရေးကြီးလို့အရန်ကူးပြန်လို့ရှိရင်လည်းပဲရင်းနှီးဖို့ပဲရှိတာပါဟိုဘက်ကိုဖြတ်ကျော်နိုင်မှာမဟုတ်ပါဘူးတဲ့အင်မတန်ကြီးမားတဲ့ပင်လယ်ပြင်ကြီးဆိုတာဘာလဲ။ဘုန်းကြီးတို့တို့ဟာပင်လယ်ပြင်ကြီးလို့ပြောလိုက်ပြီဆိုရင်ရေပြင်ကြီးပဲသွားသွားမြင်နေကြတာတဲ့။နိဗ္ဗာန်နဲ့လှမ်းကွာနေအောင်လှုပ်ထားတဲ့ရေပြင်ကြီးဟာဘာလဲဆိုတော့ကာမောကာအာယုံတွေ၊ဘောကာဘဝတွေ၊ဒိဋ္ဌောကာအယူဆတွေ၊အဝိဇ္ဇောကာအတိမှားတွေဒါတွေဟာမောယမနာမတရားဖြစ်တဲ့နိဗ္ဗာန်ရဲ့အဝေးဖြစ်စေတာ။အမောကိုပြန်ကြည့်ရူပောင်းနဲ့ပြောနေကြည့်တာတောင်းနဲ့ပြောနေကြည့်ရှိတယ်လို့မထင်တော့ဝေးလုံးလို့ဝေးတဲ့ဝေးအောင်လုံးနေတာအာယုံကကိုလုံးပေးတာဒါကြတော့ကာမောကလူတွေကြည့်လေနေတိုင်းနေတိုင်းအလုံးလုံးနေတာဘာတွေလောက်တာတော့သူတို့ကတော့ချမ်းသာနေနေဖို့အတွက်လုပ်တယ်ပြောတာတကယ်တကယ်ချမ်းသာနေမနေဘူးချမ်းသာနေဝေးဝေးသွားတာမနေ့စောထားတာဘယ်လိုနေတော့စင်ပြီလားပြည့်လွှားတာရောပြည့်လားအပြီးဆုံးဖြစ်မှာပါเนาะအဲ့ဒါဘာလဲဆိုတော့ကံမောကဒါတင်မကဘူးဒါရပြင်မှန်းပါတယ်လေတရားကျင့်လိုက်ပါပြီတရားကိုကြိုက်တဲ့ဓမ္မရာဂဓမ္မနှံ့နေဖြစ်တဲ့ခါမှာလည်းပဲဘောကဒါပေမဲ့အဲ့ဒါကြီးကကိုတားတဲ့ခါမှာဝေးတယ်လို့ကမထင်ဘူးဒါပေမဲ့တကယ်ကိုဝေးတာပြီးတော့ယူဆလည်းကိုဝေးစေတာပဲဘာဖြစ်လို့သူရတယ်ဘောတော်တော်ယူတာလေတယ်လို့ယူထားတဲ့ပုံကိုယ်တွေကဘလို့မှအမှန်နဲ့မနည်းစရာကြောင့်မရှိဘူး။ဒါကြတော့ဒိဋ္ဌောကတော့ခေါ်တယ်။ဒါတင်မကအဝိဇ္ဇောကအတိမားတာ။အမှားကိုမှန်ထင်တယ်။အမှန်ကိုမှားထင်တာ။ဝေးတဲ့ဝေးသွားတာ။နော်။အဲ့ဒီရေလန့်ကြီးတွေနဲ့ပြည်နေလို့ပေါ့တဲ့။ရေပြင်ကြီးကိုပြောတာနော်တဲ့။ဘုန်းကြီးတို့ရာအဲ့ဒီလိုင်းတွေထဲမှာဖြတ်ကျော်ဖို့ခက်နေကြတာအဟုတ်ကိုဗျ။ဩဃလေးဖြာထဲမှာဘယ်ဩဃကိုတွေ့ခက်ဆုံးလို့ဆိုရင်
ကိုတွေ့ဆိုရင်ကာမောကအခဲဆုံးဖြစ်နေတာဒီအာယုံလေးကိုတော့ဥစ္စာမစွန့်နိုင်ဘူးတချို့ပြောတယ်ဒီတော့ကထားခဲ့ကြင်တာဗျာသာသမီအရွယ်မြောက်သေးလို့မယ်သာသမီအရွယ်ရောက်တော့တော့အော်သူတို့အိမ်တော်မကြသေးလို့အိမ်တော်ကြတော့လည်းအော်သူတို့သာသမီသူတို့မနိုင်လို့နောက်ဆုံးကိုးစားသေးသွားတာအိမ်မနဲ့တော့ဝင်းနေစေပဲနော်တန်ပေါင်း6000တော့လူတွေတရိတ်ဆန်တွေဘာတွေမပြောနဲ့အောင်ပေါ့တဲ့ဒီကနေ့ခေတ်ဒီစကြဝဠာအခြားစကြဝဠာမှာကြည့်ဒီလူမျိုးတွေရှိကောင်းရှိနိုင်တယ်ဒါပေမဲ့ဒီစကြဝဠာမှာတန်ပေါင်း6000ကျော်ရှိတဲ့လူတွေအဲ့ဒီလူတွေထဲမှာအဲ့ဒီလူတွေကဘယ်ထက်မှမျိုးနေတယ်လဲဆိုရင်ကာမောကဆိုတဲ့အာယုံထက်မှမျိုးပါနေကြတာမျက်စိကလာတာမြင်တော့လူချင်းတံပဲကြတယ်လူချင်းတံပဲလို့မျက်စိကနေပြီးတော့ကြည့်နေလို့ယိုးပြီးဆိုရင်ဒီတဲ့လှတာသွားကြည့်ပြန်ရောဒါကြောင့်မို့တီဗီမှာကြည့်ပါလား channel ပြောင်းပြီးတော့ကြည့်တာလေအာဒီကလေးမကောင်းဟိုကလေးကြည့်လိုက်အာဒီ channel မကောင်းဟို channel ကြည့်လိုက်ပြောင်းပြီးကြည့်နေတာကိုယ်နိုင်ငံမှာအားမြန်လို့ရှိရင်တခြားနိုင်ငံထွက်ပြီးတော့ sightseeing သွားကြသေးတာပဲကန်ကြီးအာယုံရှာနေတာအတိအဆုံးဖြစ်မှာပါလိမ့်နော်ဘာလို့တောင်လို့ဆိုတော့ sightseeing တဲ့အဲ့ဒါမျက်စိကနေတော့ပြောစရာရှာနေတာအဲ့ဒါဒီရိုးရိုးထဲမှာမျောနေတာကိုပြောတာဒါရူပအောင်ထဲမှာမျောနေတာနော် floating ဖြစ်ပြီးတော့လေမနေသေးတာကံကောင်းဟိုဘက်ကန်းကိုဘလို့မှမရောက်နိုင်ဘူးတဲ့ Twitter စရာအောင်တွေနဲ့ချက်နှက်သက်စရာအောင်တွေထဲမှာမျောပါနေကြတာမျက်စိကမျောပါတယ်လှတာပါတာကိုပောင်းခြင်းမှမရှိဘူးဆိုလို့ရှိရင် television တွေဖွင့်ပြီးတော့လုပ်ရှင်ကြည့်ပြန်ရောဒါလည်းပဲမျက်စိကနေပြီးတော့နှက်သက်စရာအောင်ကိုရှာနေတာပဲဒါလည်းမျောတာတစ်မျိုးပေါ့ဩနာကလည်းပဲနှက်သက်စရာအောင်ကိုရှာတာပါပဲတဲ့တတစစနေရင်လူကမပြောဘူးတဲ့နည်းနည်းလေးဒုံဒုံနိုင်နိုင်ဆိုမှသူကရင်ထက်ကနေဖုတ်လိုက်ဖုတ်လိုက်ဖြစ်ပြီးတော့သူကပြောနေတာဒါကြောင့်ကြည့်ပါလားခုံဆွာခုံဆွာနဲ့နော်ဖားလေးတွေခုံလို့ကြည့်လေလူတွေအာမမောနိုင်မပန်းနိုင်ဒီတန်းလေးအေးအေးဆေးထိုင်ရမယ်ရိတ်သားဆိုရင်စိတ်ကိုမဝင်စားတာခုံဆွာခုံဆွာနဲ့နာကြီးတဲ့နေရာနဲ့သိသဘောကျတာမျိုးအဲ့ဒီအသံလေးကြားလို့ရှိရင်ဘလောက်များလူတွေကြားတော့ဆိုရင်ဒီမျိုးတွေကတော့သိမထင်ရှားဘူးပေါ့တဲ့တော်တော်များများဘုံတောင်ခေါတန်ကြားရင်အိမ်ထဲမှာရှိတဲ့ကလေးတွေအကုန်ထွက်ပြေးကြပြီးတော့လမ်းမပေါ်ရောက်ကုန်တာတဲ့အသံတစ်ခုကြားတာနဲ့တပြိုင်တည်းကြည့်ချင်းကြနားထောင်ချင်းကြတာမျိုးကလူတွေကတော့နားထောင်ချင်းကိုဖသားကိုအနာကနေတော့ခုခစ်ပေါ့နော် MP3 တို့ MP4 တို့တကြက်လေးထည့်ပြီးတော့သွားကြတာပဲဒါလည်းတမိတိသားသေးကိုတချို့စင်ပစံချမ်းသာရင်ညမထွဲဆိုတော့ထွက်နေကြတာပဲလေ။ဘာသွားတာနဲ့ neglect သွားတာနဲ့ဘာသွားလို့တာလဲ။သွားမျောနေကြတာ။အလိုတွေကိုရနေတာဆိုတော့ဒိန်းတောင်းတွေနဲ့လိုက်ရှာစရာသိမ့်မလို့ဘူးပေါ့တဲ့။အိမ်ထဲမှာတင်ရှိနေတာကိုတဲ့။တယ်လီဖုန်းထဲမှာတောင်မှဒါလေးတွေကရှိနေတယ်နော်။နှိမ့်လိုက်တာနဲ့ကိုကြိုက်တဲ့အတန်လေးတွေထွက်လာတယ်။ကြိုက်တဲ့အတန်လေးတွေထည့်ထားပြီးတော့ဒါလေးတွေနားထောင်တာ။ဘာလို့တာလဲဆိုရင်အပြင်းဖြေတာ။အဲ့ဒါလေးကြားနေရင်ပြောလာတယ်အဲ့ဒါတွတ်တမှုလေးတွေနဲ့ပြောနေတာပဲအတန်ကိုဒီလိုရှာပြီးတော့ပြောရှာတာဒါကာမောဂါလို့ဆိုတဲ့ထက်မှမျောနေတာမကျော်နိုင်ပါဘူးတဲ့ဒါကိုကြော်ဖို့ခက်ပါတယ်ဒါကြ MP3 MP4 တို့အရင်တုန်းကတော့ကက်ဆက်တို့ရေဒီယိုတို့ရောင်းတို့ကိုမလောက်ဘူးပေါ့အခုကတော့တည်တဲ့အတိုင်းပဲ MP3 MP4 မသုံးတော့ဘူးဒေါင်းလုဒ်လေးဆွဲပြီးတော့နှာထောင်းလိုက်တာတို့ကြည့်တာတို့လောက်ကုန်တာလေဟိုးစာအုပ်များခဏပေးလိုက်တနိုင်မကြဘူးအိပ်ပျော်တယ်အာဖုန်းထဲမှာလေးဇက်ကမြကြီးလိုက်တာတမေတမောအိမ်မြပြောနေမလားမထင်နိုင်နဲ့လုံးဝအိမ်မပြောဘူးအဲ့တော့အပေါ်ပါသွားတာမှဒါလေးကင်ပြီးသွားအောင်မှသူစာအုပ်ကင်မှမကင်ဘူးမျောနေတာမျောနေတာမရဘူးနော်တချို့များတဲ့ဘေးကလူကတော့ဘာမှမသိဘူးပေါ့တဲ့သူကငကြက်ကလေးနဲ့နားထဲထည့်ပြီးတော့တယောက်တည်းကိုတငင်းငယ်လုံးနေတဲ့သူဟာရှိသေးတယ်တဲ့တကူလုံးကိုတုံတုံဆက်ဆက်လုပ်ပြီးတော့ခုံတော့မယ်ပေါက်တော့မယ်ပုံမျိုးရှိတ်ဆွဲနေတာလည်းရှိတာပေါ့အခု TikTok ဆော့တဲ့လူအသီးဆုံးဖြစ်မှာပေါ့ငင်းငင်းကိုမနေတတ်တာအတမျိုးနေတာမျောနေတာနော်ဘုန်းကြီးတို့တခါတော့ကကြုံရတာရှိသေးတယ်ဂျာမနီသွားတော့ကယထာဘုံမှာဂျာမန်လူမျိုးလူဝကြီးတယောက်သူ့ဖာသားသူယထာဘုံမှာထိုင်ရင်ခုနကငကြက်လေးနားထဲတက်ထားပြီးတော့တကူလုံးကိုနှက်ပုဒ်လို့လှုပ်နေတာတဲ့
ပါတန်တွေလည်းတော့မသိဘူးပေါ့တဲ့သူကြားနေတဲ့အတန်တွေကတကုံလုံးကိုလှုပ်နေလှုပ်နေတာအဲ့လိုလောကကြီးကအတန်နဲ့ပျော်မွေးပြီးတော့နေကြတာတဲ့ဒါလည်းကာမောဂထဲမှာမျောနေတာပါပဲဟိုဘက်ကဘတော်မှာရောက်မှာမဟုတ်ဘူးဒီထက်မှာမျောနေတာအနန္တပတိုင်လည်းလူတွေကမျောပါကြတာပါပဲကာမောဂထဲမှာမျောနေတာအော်အမွေးကြံတွေကမျိုးစုံအဟုတ်ကောပြန်ဟင်းချက်တာတော့မှမတူဘူးတချို့ကမဆလာနဲ့ကြက်တာတချို့ကဘာမှန်းကိုမသိပါဘူးရှုပ်ရှုပ်ကိုခန့်နေဒီရေမွေးရနေကမကောင်းဘူးဆိုရင်နောက်ထပ်ရေမွေးတမျိုးအမွေးကြံမျိုးစုံနဲ့လူတွေရဲ့စိတ်ကမျောပါနေကြတာဟိုဘက်ကကိုကိုလုံးဝမဖြစ်နိုင်ဘူးတဲ့ရှာနဲ့မျောပါပုံကတော့ဒီထက်ပိုပြီးတော့တိကျလာတာပေါ့တဲ့မြန်မာလူမျိုးတွေမြန်မာစားသားနဲ့အာမရနေတဲ့အတွက် restaurant မျိုးမျိုးတော့ cuisine တွေဆိုတာလည်းအမျိုးမျိုးနဲ့ဘယင်းကကောင်းတယ်ဘယ်ကင်းကကောင်းတယ်ဘယင်းကချက်တာကောင်းတယ်ဆိုပြီးတော့သွားပြီးစားကြတောက်ကြမြည်ကြဒါနဲ့မျောနေကြတာပါပဲတဲ့။ gain စဉ်းစားကြည့်ပေါ့လူတွေသွားစားကြတယ်ဆိုတာချက်လို့စားတာလားအသက်ရှင်ဖို့စားတာလားအသက်ရှင်ဖို့ကတော့စားတဲ့အရာတစ်ခုပေါ့နော်ချက်လို့စားတာကြတော့မျောတာပါပဲမြတ်တော်ချက်လို့စားကြတာကိုအဲ့ဒီကကောင်းတဲ့ဟာကိုရွေးပြီးတော့တက်တက်မတက်တက်နောင်ခါလာနောင်ခါစေပြီးမှစေတမယ်ဆိုပြီးတော့စားကြတာပါပဲချက်လို့စားတာကိုတဲ့အဲ့ဒါလည်းပဲကာမောဂါလို့ခေါ်တာတဲ့ဒီထဲမှာအစာဟာရယတထဲမှာနေမျိုးပြီးတော့ယတတဏနဲ့ဒီလိုဖြူတော့နေကြတာဒါလည်းမျောပါနေမှုတစ်မျိုးပဲဒီလိုင်လုံးကြီးကိုဖြတ်မကျော်နိုင်ပါဘူးတဲ့လူတိုင်းလူတိုင်းကျော်လာဖို့တိတ်ခက်ခဲတာရတတဏဆိုတဲ့လိုင်လုံးကြီးကအင်မတန်မှကြီးမားတယ်ဖြတ်ကျော်ဖို့အင်မတန်မှခက်တယ်အဟုတ်ကိုပြန်မကြီးပဲနေနိုင်တယ်မစားပဲနေနိုင်မှုလေနားမထောင်မနေနိုင်နဲ့မစားပဲနေနိုင်ဘူးအိုးအတော်ဆိုးတာရောအဲကြောင့်ကာနာစီမကာယပြမလို့မှမရှိဘူးဒါရပြဿနာအရှာဆုံးနောက်ခန္ဓာကိုယ်အထိတွေ့နဲ့ပတ်သက်တဲ့မျောပါမှုတွေကဒီထက်ပိုပြင်းထန်လာတာဒါကြောင့်အိမ်ထောင်မြူတာတာမွေးတာအဆုံအောက်ရှုပ်ရှက်ခက်ခုန်တာလေသူတို့ပြောတယ်မနေ့မြူတုံသွားမှာပေါ့သူတို့မို့လို့ပူနေသေးတယ်သိလိုက်ပါမျိုးတုံးတာမတုံးတာတရားအောင်နော်အပြည့်နဲ့ဆုံးကဖို့ထပ်ပါပဲတဲ့အာယုံ၅ပါးထဲမှာအစိုးဆုံးကဖို့ထပ်ပါတော့တန်ရပင်စပါပြီနှစ်ပြားမတန်တဲ့ရုပ်သွားတော့မထီလိုက်နေနဲ့ကြွမှာနော်အဲ့ဒီဖို့ထပ်ဘက်ကကိုယ့်အကူသာစဉ်းစားကြည့်ပြီတော့တဲ့ဖို့ထပ်ဘက်ကအကုန်ပြောလို့မကောင်းတယ်ဆရာတော်ကမှထိန်ထားတာအကုန်ပြောလို့မကောင်းဘူးတဲ့ကိုယ်လည်းဖုံးပြီဆိုတော့လည်းအကုန်ပြောလို့မကောင်းဘူးပေါ့အဲ့ဒီဖို့တပန်နဲ့မျောပါပြီးတော့နေကြတာတလောက်ကလုံးပဲတဲ့ပို့ပြီးတော့ပို့ကြီးမားတယ်နော်တဲ့နောက်စိတ်ကူးစိတ်တန်းနဲ့မျောပါနေကြတာရှိတာပဲဒါတွေအားလုံးကကာမောကာနော်ဒါဩဃကိုပြန်ပြီးတော့ရှင်းပြပေးတာပါနေတို့ကြောင့်ဩဃရှင်းရမှာအများကြီးပဲနော်သူတို့မိကုံရောက်ဖို့တော့မှာစာမျက်နှာ290ရအောင်မှာနံပါတ်1မိကုံကလာမှာဩဃာရှင်းပြနေတာယောဓမလည်းဩဃာရှင်းပြသားဒါကြော်လို့မဖြစ်ဘူးလေဘယ်ဘလို့တော့ကြုံမှာတော့အာတခါကြီးတို့တခါမိုက်တို့သိပြီးသားပဲဆိုတော့ဩနာဘူးထက်မှန်ပဲပြန်ပြောရတာပေါ့နော်ကောင်းပြီတဲ့အဲ့ဒီဩဃာကိုကြော်လိုက်ပြီမျက်စိကလှတဲ့အဆင်ကိုမကြည့်တော့ဘူးကက်ဆက်တွေရေဒီယိုတွေသချင်းတွေလည်းနားမထောင်တော့အမွှေးကြံတွေလည်းမလုတ်တော့ဘူးကြော်လိုက်တယ်ရတာလည်းမခံတော့ဘူးပေါ်တာပါတီတို့လည်းမခံစားတော့ဘူးဇန်တရားနဲ့နေမဲ့ဆိုတော့ကံဘောကကိုကြော်သွားတယ်လို့တော့ရှိတာပေါ့တဲ့ဒါဆိုဘာပြန်လာတော့ဆိုတော့တဲ့ဘောကဆိုတာနဲ့ပြန်တွေ့ပြန်ရောရူပဘုံအရူပဘုံသုံးဘောဇန်တရားတွေနဲ့ပတ်သက်ပြီးတော့တရားဓမ္မနဲ့ပျော်မွေ့တယ်လို့ဆိုပေမဲ့လို့အဲ့ဒီတရားဘုံမှာတွေ့တာတဲ့ကာမရာဂကာမဏ္ဍီဆိုတဲ့ဘုံမှာမျောပြန်တယ်တရားနဲ့ပြောတဲ့သားပြောတာအဲ့တရားကိုကြိုက်နေတာကိုပြောတာတရားနဲ့ပြောတာမဟုတ်တရားကြိုက်နေတာတဲ့အဲ့ဒါဆက်ပြီးမျောတာပဲအဲ့ဒီတော့တဏမလို့သိတဲ့မြာကာမောကနဲ့မျောရင်မျောမမျောရင်ဘောကနဲ့မျောတာအေးကောင်းပြီနောက်တစ်ခုမျောစရာကတော့ဘာတော့ဆိုတော့တဲ့အမြင်မှားမှုဆိုတဲ့ဒိဋ္ဌောကအခွေးကမှာတအားကိုပေါ်လာပြီဗျဆင်းရဲတဲ့ပုဂ္ဂိုလ်တွေကပူဆိုးတယ်ဗျချမ်းသာတဲ့ပုဂ္ဂိုလ်တွေရဲ့ဖျားယောင်းမှုအောက်မှာလေးကြာရှုံးကြတာအထူးအပြည့်နေစားလေးဆိုလို့လည်းပဲတခါကျရင်ကိုယ့်ဘက်ကတောင်းမကြတာလည်းရှိတာပေါ့နော်။ဘုန်းကြီးတွေကမြို့ပေါ်မှာနေပြီးတော့တိတ်ကြီးကျဲနေကြတာ။တကယ်တကယ်နေသွားပုံမလွယ်ဘူး။သွားခိုင်းမသွားခြင်းဘူး။ဦးဇင်းတို့လည်းပါပါတယ်မငင်းပါဘူး။
ဒါပေါ်တဲ့နေရာမှာဆိုရင်ပျော်ပြီးတော့တိုးနေကြတာပဲရှိတာတကယ်တကယ်ကကိုယ်နိုင်ငံဆိုတဲ့နေရာဒေသမှာနေပယ်ဆုံးမှာတာနာပြုနိုင်တဲ့ပုံစံမရှိဘူးဦးဇင်းတော်ကလေဘာမှလှုပ်ရှားမလို့တဲ့နေရာမှာနေပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်လုံနေတာသွားကြည့်ညာနေရာမှာနေသက်ဒေသတိခက်ခဲတယ်တကယ်ကိုခက်ခဲတယ်သူတို့အနေနဲ့သိဖို့ကမလွယ်ဘူးစားစရာရှာတဲ့နေရာမှာစားစရာပေးပြီးတော့အမြင်မှောင်လို့ရတာသိလွယ်တာလူဆိုတာလေနောင်နောက်ခါလာနောက်ခါစီပဲအခုကျွန်တော်တွေးနေရတဲ့ပြဿနာအခုရှင်းနိုင်ရင်ရပြီအဲ့ဆိုလွယ်လွယ်ပဲသူရှင်းနိုင်တာပေါ့ဒီလိုနဲ့ပဲဗျာနေစားတွေကဖြည်းဖြည်းနဲ့ကုန်တာဘုရားဘာသာထုံးကားလေးပြောလို့ရတာလေယူကြည့်နေမှာပဲရှိတာမရှိဘူးအဲ့ဒါသာသနာပြုဆိုစကလုံးအောင်ပါဦးစင်တော့မြုပ်နေကြတာပဲတကယ်သာသနာအဲ့လိုဒီပြုနိုင်တာမဟုတ်ဘူးတိတ်ကြီးကြီးပြုနေကြတာဒီခါကျရင်အေးဟောပေါ့နော်ဦးစင်တို့တွေ့ဖူးတာတောတွေတောင်တွေကိုသွားပြီးတော့သာသနာပြုနိုင်တဲ့ပုံကိုတိတ်ချီကျူးတာတချို့ကဆံကစည်းသွားတယ်အဲ့ဒါဖုံးရင်တင့်တော်ကြီးလာပြီးတော့ရစ်သေးတယ်ဟောကြည့်လေကိုဦးစင်တို့ချီကျူးတယ်တကယ်ကိုချီကျူးတယ်ဦးစင်ဒီချင်းပြည်နယ်သွားတော့ကအဲ့ဒီဒေသမှာနေတာ25နှစ်ရှိပြီဘုံတပါဟာတို့တော့နေနေတာပဲသူ့ကြွေးရတာဗမာတွေမဟုတ်ဘူးဘာသာလူတွေကမကြွေးနိုင်ဘူးဘာသာမလူတဲ့ပုဂ္ဂိုလ်ကြွေးတယ်ဘာလို့ဆို loving kindness လူသားချင်းစာနာတာလေကိုယ်ချင်းစာနာတာကံလို့လုပ်ပါအဲ့ကြောင့်ဦးစွန်းတို့ဒီရန်ကုန်မြို့မှာနေတော့လေ့ကျင့်နေတာဝင်းကြီးပြောလို့ပြောပါဆိုမဟုတ်ဘူးတကယ်ဟောကြည့်လားတခါကြရင်ဦးဇင်းတို့ကမရှောင်နိုင်တာလည်းကြုံနေပဲဒါပေမဲ့ဘာဖြစ်ဖြစ်ရောအသိဉာဏ်တဲ့ကိုဝင်လာတဲ့ခါမှာဒါရရှောင်အောင်မှာပါလားသိသွားရင်ရှောင်စရာအော်တိုဖြစ်သွားတာပဲเนาะတော်တော်မလွယ်ဘူးခုလာပြီဒေတော့ကဗမာနိုင်ငံမှာရှိတဲ့ဗမာလူမျိုးတော်တော်များများဒီတက်မှာနစ်မြုပ်သွားတာပဲယူဆမှန်တာနဲ့မှားတာမှားတဲ့ဘောပါသွားတယ်เนาะအမြင်မှားတဲ့ဆိုတာလူတွေကတို့ကတော့မြင်မှန်တယ်လို့ထင်နေတာတဲ့ကိုကိုကိုပြန်စဉ်းစားကြည့်ပေါ့ငါလို့ထင်နေတာမှားတယ်မြင်လားမှန်တယ်မြင်လားမေးကြည့်လေဘယ်နည်းငါလို့သူပြောတာလဲပြင်ကြည့်ပေါ့အဲ့ဒါမှားတယ်အမြင်ကြီးဒါဒိဋ္ဌိခေါ်တယ်ဘယ်သူပဲဖြစ်ဖြစ်ငါဆိုတာရှိနေတယ်ငါဆိုတာရှိနေတယ်ငါလို့ကျင်တယ်ဖြစ်တယ်ဆိုတဲ့အတွေးတွေကရှိနေတယ်အဲ့ဒီအတွေးတွေဟာမှားယွင်းတဲ့အတွေးငါဆိုတာမရှိဘူးငါဆိုလည်းမရှိဘူးဒါဆိုပြောမှာပေါ့ဒါငါမရှိဘူးဆိုဘယ်သူဟာတော့เออตุเมียลุมาซุโลดางาหาลุပြောတာဒါကြောင့်အရိယာနဲ့ပုရိသန်ကွာတာယန္တာတပါပုံနာနဲ့တွေ့တဲ့အခါမှာရှင်မြတ်တော်ကငါမရှိဘူးငါဥစ္စာမရှိဘူးပြောနေပြီမဲ့ဒီသင်္ကန်းဘုသူသင်္ကန်းတော့ငါသင်္ကန်းပဲအเจ้าဘုသူအเจ้าတော့ငါအเจ้าပဲရှင်မြတ်တော်ပြောတော့ငါဆိုမရှိဘူးဆိုတော့ငါဆိုတာမရှိတာမှန်တယ်လေဒါပေမဲ့အတုံးတော့ရှိရတာပေါ့တဲ့အရိယတွေကငါဥစ္စာလို့ပြောတာသူများအကုသို့ဖြစ်မှာဆိုလို့ပြောတာဟုတ်တယ်လေဒါငါမဟုတ်ဘူးပြောကြည့်ပါလားဒါရုပ်ကပြောရင်အတိရောလည်းရုပ်ပဲယူသွားမယ်လို့လုံးမလဲတဲ့တဲ့အကုသို့ကြည့်အောင်ပါမောဂရာဇဆိုတဲ့ပုဂ္ဂိုလ်ဒီထဲမှာပါတယ်15ရာမြောက်ဇေယျမှာတဲပြီးတော့ဇေယျပန်းဝန်းကျင်မှာရှိတဲ့မြေကြီးကိုမီးရှို့ပြစ်တာလေကန့်ကြီးငါမဟုတ်ဘူးလေသူ့ဟာဆိုတော့ဖြစ်စီပြစ်တာပေါ့ပြဿနာတဲ့တာဘယ်လောက်လဲဆိုရင်မရဲမှာနှစ်တထောင်အမှန်ပါတဲ့ဘဝ900နုနာဖြစ်တာဘဝ900နောက်ဆုံးဘဝမှာတော့မှနုနာဖြစ်သေးတယ်လူတွေကမသိလို့ဒါကြောင့်ကိုဟာလို့ပြောရင်လည်းပဲပြဿနာမသိဘူးကိုဟာမဟုတ်ပြောရင်လည်းပြဿနာမသိဘူးဒါပေမဲ့ပုရုဇဉ်တွေကငါဟာလို့ပြောရင်တကယ်ကိုငါဟာလို့ထင်တာအဲ့ဆိုရင်ဘသူအဟုသူဖြစ်ကိုအဟုသူဖြစ်တယ်အရိယာတွေကငါလို့ပြောတာလေသူများအဟုသူဖြစ်မှာဆိုလို့ဟုတ်တယ်လေဒါဆိုရင်ရှင်မြမွေရှင်မြဆင်းလေတိရောပဲပြောမလို့လို့မလဲစောကောက်ကောင်မှာပေါ့ကုသိုလ်ကြောင့်ရထားတဲ့အရာတွေကိုဖြစ်စီရင်သိပ်ပြတနာများတယ်ဒါကြောင့်မို့အရိယာတွေကငါလို့သုံးတာမှန်ပါတယ်ဒါပေမဲ့သူများတို့ဆိုတာကျွလို့မှာဆိုလို့တားတာပါအမြင်မှားတာမဟုတ်ဘူးဒါဥစ္စာတော့မဟုတ်ဘူးကောင်းငါကောင်းအမျက်မှန်ငါမျက်မှန်အဲ့လိုပြောတဲ့အခါတိုင်းမှာကိုယ့်ရဲ့စိတ်ကတကယ်ငါဟာလို့ထင်နေတာငါဆိုရင်ယူသွားလေသေးတဲ့ခါဘာဖြစ်လို့ထားခဲ့တာတော့လူဘဝမှာလေရှာထားပြီးစေအများကြီးပဲ
ရှာကြတယ်ကိုယ်တည်သွားရင်နောက်တူသုံးတာပဲဒါဆိုငါယူသွားမယ်ဆိုပြီးတော့ကြာတော့တော့အကုတို့ပဲပါသွားမှာနော်အဲ့ကြပြင်ရတယ်ဗျပြင်လို့ဆိုမြင်မှပြင်နိုင်တာငါဆိုတော့မရှိဘူးအဲ့ကြသူပြောပြီလေခြုံပြောမယ်ဆိုအေးတိုင်းမမအေးတော့မသည်မအေးတော့မအပ်တာအဲ့ဒီတွေ့တွေ့တဲ့ချင်းမြင်ချက်အထင်မှားအမြင်မှားတွေကလူတွေမှာရှိနေတာတဲ့အဲ့ဒီအထင်မှားအမြင်မှားတွေကိုဒေထောကလို့ခေါ်တာအဲ့ဒီအယူဝါဒလှိုင်းလုံးကြီးတွေကရှိနေတယ်လို့အဲ့ထက်မှမျောနေရောသူကသူတို့ကိုမျောတာပဲတတိထားဖို့တော်တော်လေးလိုတယ်ဒီဟာနဲ့ပတ်သက်ဒေထောကနဲ့ပတ်သက်ပေါ့နော်အမြင်မှန်အောင်ဦးဇင်းတို့မြန်မာနိုင်ငံအနေနဲ့ဆိုရင်ပေါ့နော်ပုံရောအစိုးရရော PPCC တွေလိုဖို့လိုတယ်ခါတာခပ်ပေါ်တွေပါပဲเนาะနောက်ဆုံးမှာဓာတ်တွေရောပါသွားပြီရောပါသွားပြီဆိုတာတောင်မှာကိုကိုကိုမသိတာတို့ကိုရဲ့တဏ္ဍာမဖြစ်တဲ့ရုပ်တရားနံတရားတွေရဲ့သဘာဝကိုမသိတာတို့စိတ်မှန်တဲ့အကြောင်းတရားတွေကိုမသိတာတို့အမှန်ကိုမသိဘဲနဲ့မှားကိုသိနေတာတို့လုံးသိတဲ့အောင်လုံးသိမှုတို့မြင်နေတာတို့မလုံးသိတဲ့အောင်လုံးသိတဲ့တို့ထင်မြင်တာတို့ဟာလာရောအဲ့ဒါအဝိဇ္ဇောကပဲကန့်ကြည့်အမြင်မှန်သွားတဲ့ဆိုတာတောင်မှာငါမဟုတ်ပါဘူးလို့ထင်တာတောင်မှာတဲ့ကျုပ်ဘောအနံဘောကိလေသာဘောမှာလုံးတင်တာလုံးတင်နေတင်းနေလုံးတင်တာမလုံးတင်ဘူးထင်တာရှိပြန်ရောအဲ့ဒါအဝိဇ္ဇောကပဲအဝိဇ္ဇောကထက်မှမျောသွားလို့ရှိရင်ဒုက္ခသစ္စာမသိနိုင်တော့ဘူးသမုဒယသစ္စာမသိဘူးနိရောဓသစ္စာမသိဘူးမဂ္ဂသစ္စာမသိဘူးဘာလို့ ਆ မဆိုတော့မသိဘူးအဲ့ဒီမသိတာတွေကအမှန်တရားကိုမသိတာအကြောင်းအကျိုးပရိစ္ဆေသမဂ်ကိုမသိတာအတိတ်ကခန္ဓာတွေပတ်သက်ပြီးမသိတာအနာဂတ်ခန္ဓာတွေပတ်သက်မသိတာနှိမ့်မျိုးစုံလုံးမသိတာအလုံးရှိချက်အဲ့ဒီရှိချင်တဲ့ပတ်သက်အမှန်မသိရင်အဝိဇ္ဇောကပဲဥစ္စာနဲ့လည်းပါတာပေါ့ဒုက္ခဒုက္ခမှမသိတဲ့သူကထင်နေတာ Twitter တော့ Twitter မှမသိနေ Twitter မိနေတာအဲ့ဒါပြဿနာပဲကြည့်လေဥစ္စာလို့ဆိုရင် Twitter မှုနည်းနည်းရှိတယ်နည်းနည်းဆိုဒါအနာလို့ပြောတယ်တကယ်တော့မင်းများရှိပုံပြတယ်ကိုကိုကြတော့နည်းညားတယ်ပြောမှာပေါ့ဘာဖြစ်လို့ဥစ္စာအခုကြောင်းကြီးလောက်ထားတယ်ပေါ့နော်ကြောင်းနဲ့ပဲဥစ္စာတို့ Twitter တယ်ကောင်းတာဥစ္စာတို့ကထွက်သွားပြီဆိုရင်လက်ကိုမကြည့်ဘူးแต่ไม่ใช่จะเปลี่ยนเปลี่ยนไม่ได้หรอกมะโหไม่ต้องมีด่าปอเนาะบลูแลบลูชินิชิเลยตาจิวอรี่พี่เปลี่ยนล่ะปออาจารย์ไม่ใช่ปออ่ะเราတော့เปลี่ยนลงท่าอ่ะแต่แม้ Twitter หมูชื่อแล้วก็ชื่อเด้เปียอะกูกวนลีเนี่ยแหละดีใต้มั้ยกวนลีบอมา Twitter หมูชื่อเด้กันจิลบบอมาไอ้หลุนเดียวแต่แม้ Twitter มีแม้ไม่ติ Twitter หนีไปด่าอะน่ะอวิสงกาเลยคุณซึนโนนวยเป็นลูกปอเนาะนวยลีเนี่ยตက်ล่ะရှိပမ်းမမ်းဒီရစ်ပတ်တာနုစင်ကာလကဖြောက်ရလို့ပဲမြင်ရစ်လာတဲ့အခါမှာလေဒဏ်ရာရများကျန်တတ်တယ်။နွယ်တွေကရစ်တာများပြီဆိုရင်မာလာတဲ့အခါမှာအရစ်ခံတဲ့အပတ်ခံတဲ့အပင်မှန်တဲ့များဒဏ်ရာကျန်တယ်။ဒီတိုင်းပဲအဝိဇ္ဇာလေ။ဖြစ်မှန်တည်ဖို့လိုတယ်။ဒဏ်ရာတော့အကျန်မကျန်စင်တဲ့ရစ်တာတော့ရစ်မစင်။မကင်းလို့ရစ်ခံတာရစ်ခံလိုက်။ဒါပေမဲ့ဖြတ်နိုင်ရင်ကြိုးစား။လွယ်တဲ့ကိစ္စတော့မဟုတ်ပါဘူးနော်။အဝိဇ္ဇောကပဲအဝိဇ္ဇောကထဲမှာမြောပါနေဥပ္ပါပါပဲတဲ့အဝိဇ္ဇာမကင်းသေးတဲ့မြတ်လုံပြီးလောက်ရတွေလောက်ကြမယ်အကောင့်ထင်ပြီးလုံးပါပဲမှန်တယ်ထင်ပြီးလုံးပါပြောဥပ္ပါပဲတရားလိုက်စားနေတဲ့လူတွေတောင်မှကိုယ့်ဟာကိုမှန်တယ်ထင်ပြီးတော့ရှောက်ပြောနေတာတွေအများကြီးပဲပြောလို့ဆိုရင်ပြောမကုတ်အောင်ပါပဲเนาะရှိစဲနံပါတ်၄မိကုန်းတော့ရအောင်တွန်းတာတွန်းလို့မရဘူးပြင်နေအေးလေဝဲအဝါရကျေတာဟုတ်ဗျာကျေတော့ကိုလိုမနိုင်ဘူးလက်ပန်းကျလာတာပေါ့နော်အခုလဲဆိုတော့နံပါတ်၄လေးကိုမှီလေမလားဆိုတော့တွန်းကြည့်တာမမှီဘူးဟုတ်ပြီဩကလေးပြပေါ့နော်ကိုကနင့်နေမျောနေမှန်သိရင်ရှောင်းကိုကိုကြိုးစားပြီတော့တိတ်အနေမခံနဲ့အာယုံမတုံးရဘူးလို့မဆိုတော့ဘူးတုံးပါမဆွဲရအောင်ဒီတိုင်းပဲဘောကသူကိလေသာမကင်းသေးတဲ့ဘောဆိုတာရမှာပဲဘောရတဲ့နဲ့ပတ်သက်ပြီလေအာအပြည့်ပဲသွားမြင်လို့မရဘူးဘောကိုကောင်းလဲလို့ရှင်ပြောစင်ဆင်းရတာမျိုးဘရောမှမဖြစ်စင်ဒါနလို့ကမမေ့ပါဘောကမကြိုက်တာတော့မှန်ပေမဲ့ရနေတဲ့တဲ့ထက်မှာဘောကပါတယ်ကိလေသာမှမကင်းသေးတာဒါကြောင့်လေဘောဆိုတာရရင်မဆင်းရဲစေနဲ့လုံးဝမဆင်းရဲစေနဲ့ဒါတည်းမကဘူးအချံရံရှိပါစေတချို့အချံရံกินတယ်ဆိုလိုတာအိတ်တာမဖြစ်ဘူး
မေဆွေကကင်းရမယ်အိဒါကင်းရမယ်မေဆွေကကင်းရင်ဒါနလောက်တတ်တယ်အိဒါကင်းရင်သူများကို appreciate လောက်တတ်တယ်ဒါလေးတော့တတ်တယ်တမများရှောင်သွားလိုက်ပါဒါဆိုရင်ချမ်းသာဖို့လွယ်တယ်ချမ်းရံဖို့လွယ်တယ်ဒါတည်းမကဘူးဗျဒေါသကိုတတ်တဲ့လောက်ထိမ့်ပါအသက်ရှိစေပါတယ်ဒေါသတတ်တဲ့လောက်ထိမ့်ပါမေတ္တာမြင့်မြတ်ပွားပေးပါအခုကြုံတွေ့နေရတဲ့တွေ့ကြုံတွေကသိခါသေးခါသေးပါတယ်ကြားရတာကမခံစားနိုင်တော့ဘူးဒါကိုချင်းချင်းနေတာလှုပ်တယ်မလှုပ်သေးဆိုတော့စဉ်းစားပဲနဲ့လှုပ်တာမကြည့်ပါလားဟင်းအဝိဇ္ဇောကဆိုတော့အဲ့ဒါမှမျောပါနေတာပေါ့မလှုပ်သေးတော့သူတော့လှုပ်နေတာဖြစ်တယ်တော့ကိုကလှုပ်သေးတော့တော့လှုပ်ဖို့မမေ့ပါနဲ့ချက်ချင်းတော့ဘဝကင်းဖို့မလွယ်ပါဘူးဘဝမကင်းသေးရင်ချမ်းသာလို့ဖို့မမေ့ရဘူးပြီးရင်အထံရန်ပေါ်ဖို့ด้วยลบบ่มีหยังวะตัดเดมกะอแท้ชิอองลบบ่มีหยังวะพอดาจีบาดาเดมกะกูอติมั่นอองลบบ่มีหยังวะだจังมั่นกันในอติกูยาสีแม้สกาฤเตียฤเมียๆนาบีบาอวิสากินบ่มะล่วยตีกูลิดาแม้อวิสาป้องลบบ่รอล่วยบาดิดีได้แม้ลิကမရာကကင်းအောင်လုပ်ဖို့မလွယ်သေးဘူး။တံပောင်းအောင်လုပ်ဖို့လွယ်ပါတယ်။ဒါလေးတော့ကိုကနားလည်အောင်လုပ်တာဗျ။လှုပ်သွားပါတိုက်တွန်းပါတယ်လှုပ်သွားပါ။နော်။ကိုယ့်ရဲ့ကံကသိမြင်မားနေရင်ဂျုံညံ့တဲ့လူမိုင်းတွေလူဆိုင်တွေနဲ့မတွေ့ဘူး။တချို့ကပြောတယ်။ပြောတာမျိုးမတွေ့ချင်ဘူး။မတွေ့ချင်ဘူးဆိုကိုကမြင်အောင်လုပ်ပါ။ကံကိုလှုပ်တဲ့အခါမှာခက်နေနေလှုပ်ရင်အဲ့အနှိမ့်စားရင်လည်းတော်တော်တွေးတတ်တယ်တွေးတဲ့အခါမှာမမြင်ချင်းနဲ့မြင်ရတတ်တယ်မကြင်ချင်းနဲ့ကြားရတတ်တယ်မကြုံချင်းနဲ့ကြုံရတတ်တယ်ခါသီးလုံးပါတယ်အခုရရှိထားတဲ့ဘဝအခြေအနေကိုသင်ခန်းစာယူပြီးတော့ခါသီးတယ်လို့သိရင်ပေါ့နော်လွန်အောင်ရောလွန်အောင်ရောဆိုတာနှစ်မျိုးတန်ត្រာကလွန်အောင်ရောတာရယ်ဒီလိုမျိုးအောက်တန်းစားနေနဲ့မတွေ့အောင်လွန်အောင်ရောတယ်မတွေ့ဘူးသူတို့ထင်သေးလို့မဟုတ်ဘူးကိုယ်ကံကိုယ်သိလို့ကိုယ်ကံနေနေလို့နေတဲ့ပုံနဲ့တော့တွေ့တယ်။ကိုယ်ကံမြင်ရင်မြင်တဲ့ပုံနဲ့တော့တွေ့မှာပဲ။ဒါကြောင့်ဒါနာအာမနဲစေနဲ့။သီလအာမနဲစေနဲ့။သမထအာမနဲစေနဲ့။ဝိပဿနာအာမနဲစေနဲ့။အားရှောင်တော့။ကိလေသာရှိသည်ပြင်မဲ့လို့အောက်တန်းကြတော့။အောက်တန်းမကြိုက်အောက်တန်းစားနေမတွေ့ဘူး။ရှင်းရှင်းလေး။ဒါတန္တရာမလို့သိတဲ့ပုံကိုယ်တွေနေနဲ့ထက်တန်းကြကြနေနဲ့အောင်လုပ်တဲ့နေလန်းပေါ့နော်။အဲ့တော့ဒါနာလည်းလုပ်ဖို့မမေ့ပါနဲ့သီလစောက်ဖို့လည်းမမေ့ပါနဲ့အခုခေတ်အခုချိန်မှာဒါနာသီလမြတ်ဖို့တော်တော်ကိုရည်ကြည်နေတယ်လီလာညာလာဆိုတော့ဘူးမှအတိနိုင်ပါဘူးဒါထေရဝါဒနိုင်ငံမှာနေတဲ့လူတွေရဲ့အခြေအနေပေါ့နော်ဒီလိုမျိုးကြုံတွေ့နေတာတောင်မှကုသိုလ်မေ့ပြီးတော့လေကာမရာဂများနေမယ်ဘဝရာဂများနေမယ်စိတ်မပြေဘူးဒါတော့ပြင်ဖို့တိုက်တွန်းတာပေါ့နော်ပြန်နေပတဲ့ရှိဖို့ဆက်စီရတော့ရှိတော့ဘူးတက်လို့လည်းမမီဘူးဒီအချိန်ကကန့်တန့်ထားတာကိုဒါတော့တနေ့ကြောနေပြီเนาะဒါကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ကရှင်သန်စင်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုချင့်ချံကြို့ကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချံတင်တင်သိမြင်ကဘုရားစာရှိတဲ့အရိယာသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်တော့ရောကောင်းများဖြစ်ကြပါစေကုန်သည်ဘုဒ္ဓသာသနာ့စီရင်တထတူဘုဒ္ဓသာသနာ့စေရန်တိတ်တတုဘုဒ္ဓသာသနာစေရန်တိတ်တတုသာတုသာနေတော့အနန္တမြတ်အားလုံးကိုကျမ်းစိတ်ချမ်းသာကြပါစေ။